ชิโกจาบีเดคามามิมิโรขันนาโกอิริยาบุคคุฉันนามิเทนะอิริยาบุคโตปิปิเปสิญญะกุงบีเตยารอเยบอมาลิกะรุปิจะกุงเนยะเตยารอโกโยเตสวานาบาเตยารอโกณะโลงตวินะบาယနေ့သာသနာတက္ကရေ2552ခုမြန်မာကောဇာတက္ကရေ1380ပြည့်နေ့ဒီလိုလာပြီးကျော်13ရက်ခရစ်တက္ကရေ2009ခုနှစ်ဖေဖော်ဝါရီလ22ရက်ဘုရားမြတ်ဘုရားကြီးကျောင်းနဲ့ဓမ္မဗိမာန်ကြီးရဲ့အပေါ်မှာသာဓမ္မကျင်းမြောက်ကျင်းပပြုလုပ်အပ်တော်ဘုရားဝိပဿနာခုနှစ်ရက်တာလုံးပဲတရားစခန်းပွဲမှာတရားဝင်တရားထုတ်နေကြတဲ့ယောဂီပုဂ္ဂိုလ်သရဇင်ပေါင်းတို့ဤမိမိတို့ကျင့်ကြံကြိုးကုပ်ပွားများအထောက်ကြတဲ့ဝိပဿနာဘာဝနာလုပ်ငန်းမှာဝိပဿနာဘာဝနာကမ္မထစီပြန်၍လွယ်ကူကြပါစေခြင်းကြောင့်ငါကျေးဇူးတော်ရှင်ဘုရားတော်ဘုရားကြီးရဲ့ဥပနိဒယအတိုင်ဒီဇမန်းနေ့နဲ့ခင်ကျေးဇူးပြုရေဟောကြားအပ်သောပရိစ္ဆသမုပ္ပတ်သင်တန်းတရားတော်ယနေ့ဟောကြားမဲ့ပရိစ္ဆသမုပ္ပတ်သင်တန်းတရားကယထာဘူဒဉာဏ်ဆိုတဲ့ဝိပဿနာဘာဝနာအလုပ်ကိုကျင့်ကြံပွားများအထောက်အကူယုတ်ကိုယုံမှန်နာကိုနာမှန်ယုတ်ကိုယုံမှန်ဝေဒနာကိုဝေဒနာမှန်သင်ညာကိုသင်ညာမှန်စိတ်ကိုစိတ်မှန်သင်္ခါရကိုသင်္ခါရမှန်ဝိညာဉ်ကိုဝိညာဉ်မှန်အဲ့ဒီအတိုင်းမြမဖောက်မပြန်မှန်ကန်တဲ့အတိုင်းသိနေမယ်ဆိုရင်အဲ့ဒီဉာဏ်မျိုးကိုယထာဘူဒဉာဏ်လို့ဒီလိုပြောတာယုတ်ကိုယုံမှန်ဝေဒနာကိုဝေဒနာမှန်သင်ညာကိုသင်ညာမှန်သင်္ခါရကိုသင်္ခါရမှန်ဝိညာဉ်ကိုဝိညာဉ်မှန်သိနေတဲ့ဉာဏ်ကိုဘာဉာဏ်လို့ခေါ်လဲ။ဒါကိုပဲဧဝမေတံယထာဘူတံသမ္မာပညာယတတပံ။ကိုယ်ခန္ဓာပေါ်မှာရှိနေတဲ့ရုပ်ကိုယုံမှန်။ခုံးမှန်တဲ့အတိုင်းသိနေရင်ဒါကိုယထာဘူတဉာဏ်လို့အနတ္တလက္ခဏာသုတ်တံစရှိသောသုတ်တံမျိုးမှာမြတ်စွာဘုရားဟောတာ။ဒီယထာဘူတဉာဏ်ကနေပြီးတော့တစဉ်တက်တဲ့အခါကျတော့အဲဒီလိုမှန်ကန်စွာသိမြရာကနေပြီးတော့ရှုမှတ်ပွားများအထောက်ပြီးတော့လာရဲ့ရူပတံမိမ့်ပြီးနှိမ့်ပိန်တဲ့ဒီဝေဒနာရပြီးနှိမ့်ပိန်တဲ့ဒီဉာဏ်ညာရပြီးနှိမ့်ပိန်တဲ့ဒီသင်္ခါရေသူပြီးနှိမ့်ပိန်တဲ့ဒီဝိညာဏတမိမ့်ပြီးနှိမ့်ပိန်တဲ့ဒီရုပ်ဒီဝေဒနာတွေသင်ညာတွေသင်္ခါရတွေဝိညာဉ်တွေဝိညာဉ်တွေရဲ့အပေါ်မှာအမှန်တိုင်းသိပြီးတော့ရှုမှတ်ပွားများအထောက်လာပြန်ပြီဆိုရင်တဲ့ရုပ်ရဲ့ပေါ်မှာလဲသူဟာဘာဖြစ်သွားညှိငွေ့သွားတာဝေဒနာရဲ့အပေါ်သိညာရဲ့ပေါ်သင်္ခါရရဲ့ပေါ်မှာဝိညာဉ်ရဲ့ပေါ်မှာလဲညှိငွေ့သွားမယ်ဆိုရင်နိဗ္ဗိန်တည်းဆိုတဲ့ဒီသကိုင်းရဲ့ကိုထောက်ဆပြီးတော့ဒါကိုနိဗ္ဗိန်ဉာဏ်လို့ဒီလိုပြောတာဒါကိုဘာဉာဏ်လဲညှိငွေ့သွားရင်နိဗ္ဗိန်ဉာဏ်ဒါအနတ္တလက္ခဏာသုတ်တံမှာဟောတာဧဝမေတံယထာဘူတံသမ္မပညာယတတ္တပံဆိုတဲ့သကလုံးကိုထောင်းဆလို့ဘုဂုတ်ဆရာတော်ဘုရားကြီးကဒါယထာဘူတဉာဏ်ပါတဲ့ဒီယုတ်ဒီဝေဒနာတွေရဲ့အပေါ်မှာညှိငွေ့သွားတယ်ဆိုတဲ့ဉာဏ်ကိုတော့ရူပတံမိမ့်ပြီးနိဗ္ဗိန်တတိဆိုတဲ့ဒီသကလုံးကိုထောက်ဆပြီးတော့ဒါကိုနိဗ္ဗိန်ဉာဏ်အဲဒီတော့ဒီနိဗ္ဗိန်ဉာဏ်ကနေပြီးတော့တဆင့်တဲ့ထပ်ပြီးတော့ بوا မြပြန်လာတယ်ဆိုလို့ရှိရင်နိဗ္ဗိန်တော်နိဗ္ဗိန်တံတော်ဝိသေသတိနိဗ္ဗိန်တံဝိသေသတိညီငွေ့လာတယ်ဆိုရင်တဲ့ဝိသေသတိကင်းပြတ်သွားတယ်ကင်းချုပ်သွားတယ်တက်ချင်းကင်းသွားတယ်လို့ဒီလိုပြောတာနိဗ္ဗိန်တံဝိသေသတိညီငွေ့လာမယ်ဆိုလို့ရှိရင်ဝိသေသတိညီငွေ့ဝိသေသတိကင်းလွန်သွားတယ်ကင်းလွတ်သွားတယ်ဆိုတာကဘာလဲဆိုတော့ဝိသေသတိတိမဲ့ကောကင်းလွတ်သွားတယ်ဆိုတာမညံတယ်ဘာညံလဲဒါအဲ့ဒီသကလုံးကိုထောက်ဆဒါအထက်ကရာပြောတဲ့စကားအဲ့ဒီသကလုံးကိုထောက်ဆပြီးတော့မဟုတ်ဆရာတော်ဘုရားကြီးကအနတ္တလက္ခဏာသုတ်တံဒေသနာတော်အရမြတ်စွာဘုရားရဲ့တရားဦးဖြစ်တဲ့ဆိုတဲ့အနတ္တလက္ခဏာသုတ်တံဒေသနာတော်ရညံစဉ်ကိုယထာဘူတဉဏ်ရဲ့နိဗ္ဗိဏဉဏ်ရဲ့မဉဏ်ရဲ့ဉဏ်စဉ်၃မျိုးလေ
နံပါတ်1ကဘာညာလဲယထာဘုဒ္ဓညာနံပါတ2ကနံပါတ3ကအနတ္တလက္ခဏာသုတ်တံမှာဘုရားဟောထားတဲ့ဇာတ်ကားကိုသူကဒီလိုဉာဏ်စဉ်3မျိုးသတ်မှတ်တာထိုအနတ္တလက္ခဏာသုတ်တံဒေသနာတော်ဤလိုပဲတန်ရုပ်ပါဠိတော်မြောင်များစွာသုတ်တံဒေသနာတော်တွေမှာလည်းမြတ်စွာဘုရားကဒီတိုင်းဟောထားတာအဲ့ဒီဟောကြားထားတယ်ဆိုတဲ့ဒီစကရယတ်တွေကိုထောက်ဆပြီးတော့ဉာဏ်စဉ်3မျိုးလို့ဒီလိုသတ်ယထာဘုဒ္ဓဉာဏ်ရဲ့နိဗ္ဗိဏဉာဏ်ရဲ့မဉာဏ်ရဲ့ဆိုတဲ့ဒီဉာဏ်3မျိုးကတိုက်ရိုက်မဟုတ်ဘူးဟောကြားထားတဲ့ဒေသနာတော်ကိုထောက်ဆပြီးတော့ယထာဘုဒ္ဓဉာဏ်နိဗ္ဗိဏဉာဏ်မဉာဏ်လို့ဒီလိုအမိတက်ပြီးတော့ပေးလိုက်တာဒါဟာအမိမိအမိတက်ပြီးတော့ပေးလိုက်တဲ့ဉာဏ်ဖြစ်တဲ့အတွက်ကြောင့်မိမိရဲ့အမြင်မိမိရဲ့ဥပနိဒေယအတိုင်းယထာဘူတဉဏ်ဆိုတာကဘယ်လိုဉာဏ်မျိုးလဲဆိုတော့ဖြစ်ပျက်ကိုမြင်တဲ့ဉာဏ်။ဘာဉာဏ်လဲလဲ။နိဗ္ဗိဏဉာဏ်ဆိုတာကဖြစ်ပျက်ကိုမုံတဲ့ဉာဏ်။နိဗ္ဗိဏဉာဏ်ကမေဉာဏ်ဆိုတာကဖြစ်ပျက်တွေချုပ်ဆုံးတာကိုမြင်တဲ့ဉာဏ်။ဖြစ်ပျက်တွေပါလဲ။ချုပ်ဆုံးတာကိုမြင်တဲ့ဉာဏ်ဆိုပြီးတော့မြန်မာလိုဖြစ်ပျက်မြင်ဖြစ်ပျက်မုံဖြစ်ပျက်ဆုံးတာကိုမြင်တဲ့ဉာဏ်ဒီလိုပြောလိုက်ပြန်။အဲမလို့အနတ္တလက္ခဏာသုတ်တံဒေသနာတော်အရာဉာဏ်စဉ်ကိုပြောကြမယ်ဆိုရင်ဉာဏ်စဉ်ဘယ်နှပါလဲဧဝမေတံယထာဘူတံသမ္မပညာယဒတ္တပံဆိုတဲ့စကလုံးကိုထောက်ဆပြီးတော့အဲ့ဒါကဘာဉာဏ်ယထာဘူတမြန်မာလိုပြန်တော့ဖြစ်ပြဲမြင်တဲ့ဉာဏ်ရူပသမိမ့်ပြီးနိဗ္ဗိဒတိစရှိသောဒေသနာတော်ကိုထောက်ဆပြီးတော့ယုတ်မှညီငွေလာမယ်ဆိုလို့ရှိရင်အဲ့ဒါကဘာဉာဏ်မလေးနိဗ္ဗိဒဉာဏ်မြန်မာလိုပြန်မယ်ဆိုရင်ဖြစ်ပြဲမုံတဲ့ဉာဏ်ဘာဉာဏ်နဲ့လဲမုံမှများလို့ဆက်ပြီးတော့ပွားများပြန်တယ်ဆိုရင်တချင်းကင်းွာသွားတယ်နိဗ္ဗိဒံဝိရိစတိဒီစကလုံးကိုထောက်ဆပြီးတော့မိုးဆရာတော်ဘုရားကြီးကဗာညာလို့သတ်မှတ်တာမဲ့ညာနဲ့ဗာညာနဲ့ဝိသစတိဆိုတာဘာလဲမဲ့မဲ့ပေါ်တာကိုပြောတာအဲဒီတော့ဒီမဲ့ညာကိုပဲမြမလူပြန်ပြီးတော့ဘယ်လိုအဓိပ္ပာယ်နားလည်အောင်ပြောလိုက်တယ်လဲဆိုတော့ဖြစ်ပြဲဆုံးတာကိုမြင်တဲ့ညာဒါကြောင့်မလို့ဖြစ်ပြဲမင်းဖြစ်ပြဲမုန်းဖြစ်ပြဲဆုံးဆိုပြီးတော့ဆုံးလေးတွေမရမထားနဲ့ဖြစ်ပြဲမြင်မြင်တာကညာလေဖြစ်ပြဲမုန်းတာလည်းဘာလို့လဲညာမယ်မုန်းတာလည်းဖြစ်ပြဲဆုံးကြတော့နောက်ကဘာစကားပါသေးလဲဖြစ်ပြဲဆုံးတာလည်းရှိတယ်ဆုံးတာကိုမြင်တာမပါတော့ဘူးဒါဖြစ်နေတဲ့စကားလုံးတော့ဘယ်မှာလို့ဖြစ်ပြဲမြင်ဖြစ်ပြဲမြင်တာကယထာဘုဒ္ဓညာဖြစ်ပြဲမုန်းတာကဖြစ်ပြဆုံးတာကဆုံးတာဆုံးတာပဲမြင်တာမြင်မှမမြင်ပဲနဲ့ဟုတ်လားဖြစ်ပြအဆုံးတာပြောတယ်အဆုံးကိုမြင်တယ်ဆိုတာမပါဘူးဆိုပထမစကားကဖြစ်ပြမြင်လို့ပြောထတာဟုတ်ဒုတိယစကားကဖြစ်ပြကိုပါလဲတတိယစကားကျတော့ဆုံးဆိုတော့ဆုံးတာကိုမြင်ရမှာမြင်မှမညာဟုတ်ဆုံးသွားရင်အရှုခံဒီခန္ဓာတွေသာချုပ်ဆုံးသွားတယ်မြင်တာပါရဲ့လားမမြင်တာမပိုင်ညာမဟုတ်တော့ဘူးဒါဖြစ်ပြတည်းဆုံးသွားတာလေးကပြောတာအဲဒီတော့စကလုံးပြည့်စုံအောင်ဘယ်လိုဖြစ်မလဲဖြစ်ပြဆုံးတာကိုမြင်တဲ့ညာဒါတတိထားဖို့နော်ဒါကြောင့်မလို့အနတ္တလက္ခဏာသုတ်တံသေသနာတော်ရာမဟုတ်ဆရာတော်ဘုရားကြီးပြောတာကဖြစ်ပြမြင်တဲ့ညာဖြစ်ပြမုံတဲ့ညာဖြစ်ပြဆုံးတာကိုမြင်တဲ့ညာဓမ္မကဉာဏ်စဉ်30ဖြစ်မှာဟုတ်အေးဒါပဲသုတ်တံမှာလာတာလဲဆိုတော့အနတ္တလက္ခဏာသုတ်တံစရှိသောသုတ်တံဒေသနာတို့မြို့မှာလာတဲ့ဉာဏ်စဉ်3ပါအဲဒီဉာဏ်စဉ်3ပါးတွေကနေပြီးတော့ယနေ့ယထာဘူတဉာဏ်ဆိုတဲ့ဒီဉာဏ်ကိုကျေးဇူးတော်ရှင်မိုးကုတ်ဆရာတော်ဖခင်ကြီးရဲ့ဥပနိဒ္ဒယအတိုင်းမြမဇကသစ်ပဲဖြင့်ခန္ဓာဉာဏ်ရောက်ဟောပြောမှန်ဖြစ်တဲ့အတွက်ကြောင့်ယနေ့ဒီဃာရမတွေကိုခန္ဓာဉာဏ်ရောက်ကျေစုပြုလို့ဟောကြားရမယ်တရားတော်ကအရှိနေအတိကြိုက်တဲ့ဉာဏ်ယထာဘူတဉာဏ်လို့တရားတော်ကိုဒီလိုမှတ်အရှိနေအတိကြိုက်အောင်ရှုပွားနည်းကိုပြောတာတနည်းအားဖြင့်ပြောရင်ယထာဘူတဉာဏ်ကိုရအောင်ပွားများလာအဲ့ဒီကဒီနေ့ဟောကြားနေတယ်ဆိုတဲ့ဉာဏ်ကတခြားဉာဏ်လားယထာဘူတဉာဏ်လားယထာဘူတဉာဏ်ဆိုတာဒီဘာဉာဏ်လဲအရှိနဲ့အတိတိုက်တဲ့ဉာဏ်ဘာလဲအေးဒါကြောင့်မလို့ရှိနေပြီးတိုက်တဲ့ဉာဏ်ဆိုတဲ့
ยถาบุตตญัญติหุตอดิเตยတော်ကိုဟောပြောมาဖြစ်တဲ့ด้วยจาอนัตตะลักษณะตุฏฐันสาชีตอนตุฏฐันเทศนาတော်တို့ကိုဟောကြားတော်မူခဲ့တယ်ตัปปิญญุพุทธะพญาရှင်กุรอมเมจิติตะဆိုရင်เตยปัญชินဖြစ်တော်မူတယ်ด้วยจาเตยปัญชินဖြစ်တော်မူသောမြတ်စွာဘုရားအာนโมตัตตะ3จิญยุสโสยคุปูโซกรอไลจายาอานโมตัตตะภะคะวะအရဟံတောမမသံဗုဒ္ဓံသာမမတသဘဂအရဟံတောသမ္မာသံဗုဒ္ဓံသာမမတသဘဂဝါတောအရဟံတောသမ္မာသံဗုဒ္ဓံသာမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးဟာနမောတ္တသာစရှိသောပါဠိကားတာလင်္ကာယုဆိုရှိခိုးပူဇော်ကြောပြီးတဲ့နောက်ထိုဘုရားရှင်ကိုယ်တော်မြတ်ကြီးဟောကြားတော်မူခဲ့တဲ့ပတိစ္စသမုပ္ပန်ဒေသနာတော်သစ္စာဒေသနာတော်ကြီးကိုပါဠိမဲ့ပဲမြန်မာစကားပဲတဲ့ကျေးဇူးပြု၍ဟောကြားတော်မူခဲ့တဲ့ကျေးဇူးတော်ရှင်မိုးကုတ်ဆရာတော်ဘုရားကြီးရဲ့ဉာဏ်တော်ကိုလည်းပူဇော်တဲ့အနေနဲ့ထိုဆရာတော်ဘုရားကြီးရေးစီတော်မူခဲ့တဲ့လုပ်ငန်းစဉ်ကိုပြတဲ့လင်္ကာပိုက်ရွှေဆုံပြီးတော့ပူဇော်လိုက်ကြရအောင်ဆက်ဆိုရှေးဝိပဿနာနောက်မဲ့ကမိမာတန်ယုတ်တာวิปัตตนาควินลุงันวินอะลยินทิฏฐิตาทิฏฐิตะยังนาขันธังญิญญังปะเตสาทิฏฐิกวาสินลุงันวินญัญสยินยะเมกาဓာတ်ပါလင်းကလည်းလုပ်ငန်းစဉ်ပြတဲ့လင်းကအဲ့ဒီလင်းကရွတ်ဆိုလိုက်တော့ဒါဘသူဆိုတဲ့လင်းကလဲဆိုရင်ဘယ်လိုပြောမလဲဆရာကြီးဥတန်းရွှေဒီနေ့ဆရာကြီးဥတန်းရွှေတရားဟောနိုင်သေးလားမဟောနိုင်တော့အဲ့ဒါသူ့လင်းကဒါသူ့လင်းကလေးအမှတ်တရပိန့်ထတာအဲ့ဒါဆရာကြီးဥတန်းရွှေရဲ့လုပ်ငန်းစဉ်ပြလင်းကအဲ့ဒီတော့ရှေးကဝိပဿနာဉာဏ်ပါတဲ့နောက်ကဘာဉာဏ်လဲမဉာဏ်မဉာဏ်လေရှေးကဘာဉာဏ်လဲနောက်ကမဉ္ဇဉ်ဆိုတော့ဉာဏ်စဉ်2မျိုးပါတယ်ဒီဉာဏ်စဉ်2မျိုးဗမာဟောလဲဆိုတော့သူတိမတုတ်တန်ဆိုတဲ့တုတ်တန်ပါတဲ့တန်ယုတ်ပါဠိတော်မှာဟောပါတယ်တဲ့ဘယ်ပါဠိတော်မှာလဲတန်ယုတ်ပါဠိတော်တန်ယုတ်ပါဠိတော်မှာဟောတယ်သူတိမတုတ်တန်မိမတန်ယုတ်တာတကယ်လို့ဝိပဿနာဘာဝနာအလုပ်ကိုအားထုတ်တော့မယ်ဆိုရင်တဲ့ဝိပဿနာနဲ့ဉာဏ်နဲ့မဉ္ဇဉ်နှစ်ဉာဏ်ရှိတဲ့အတွက်ကြောင့်ဘယ်ဉာဏ်ကိုအရင်အားထုတ်ရမလဲဆိုတော့ဝိပဿနာဉာဏ်ကိုအရင်အားထုတ်ရဘယ်ဉာဏ်ကိုလဲဝိပဿနာဉာဏ်ကိုအားထုတ်တယ်အားထုတ်တယ်အားထုတ်ရမယ်အရင်ဆုံးပွားများရမယ်ပွားများမှနောက်ကမဉဏ်ကိုရမယ်တဲ့ဒါရှိဝိပဿနာနောက်မဲ့ကမိမှသံယုတ်တာဝိပဿနာဘာဝနာအလုပ်ကိုပွားများအားထုတ်လို့ဝိပဿနာဉာဏ်ကိုမရဘူးမဟုတ်ဘူးရမှာပါပဲဒါရအားထုတ်ရင်တော့ရမှာပဲဒါပေမဲ့အားကြီးတာအားသေးတာတော့ကွာသေးတယ်ဝိပဿနာဉာဏ်ဟာအားကြီးမှုရဲ့အားသေးမှုရဲ့မကွာဘူးလားအားသေးရင်တော့နိဗ္ဗာန်နောက်ကမဉဏ်ကိုနှိမ့်နှိမ့်မှရောက်မှာအားကြီးရင်တော့ဒါပေမဲ့မိမိတို့ကနှိမ့်နှိမ့်လိုချင်လားမြန်မြန်လိုချင်လားလင်းမြန်စွာမျက်မှောက်ပြုပါလို့ဤဒီလိုဆိုတာဟုတ်လင်းမြန်စွာမျက်မှောက်ကိုပြုပါလို့ဤနိဗ္ဗာန်ကိုမျက်မှောက်ပြုပါလို့ဤလို့ဆိုတဲ့အတွက်ကြောင့်မြန်မြန်လိုချင်တဲ့သူတွေပဲမြန်မြန်လိုချင်တဲ့သူတွေဖြစ်ကြတဲ့အတွက်ကြောင့်ဒါဖြင့်မြန်မြန်လိုချင်ရင်တော့ဝိပဿနာညာအားနည်းရင်မြန်မြန်ရပါမြန်မြန်လိုချင်ရင်ဝိပဿနာညာအားကြီးရမလားအားသေးရမလားအားကြီးတဲ့ညာမျိုးမှဘလဝဝိပဿနာညာဘာညာလဲဘလဝဝိပဿနာညာဆိုတာအားကြီးတဲ့ဝိပဿနာညာအဲအားသေးတဲ့ဝိပဿနာညာမျိုးကိုတော့ဒုဗ္ဗလဝိပဿနာညာအားသေးရင်တော့ဒုဗ္ဗလဝိပဿနာတခြားကအားကြီးအားသေးဖြစ်နေတာလားဝိပဿနာညာကလားဝိပဿနာညာကအားကြီးအားသေးဖြစ်နေတာဒီဘာဖြစ်လို့လဲလို့မေးတော့အားထုတ်တဲ့ပုဂ္ဂိုလ်ရဲ့အပေါ်မှာမူတည်နေတယ်အားထုတ်တဲ့ပုဂ္ဂိုလ်ရဲ့အပေါ်မှာအားကြီးမှုအားသေးမှုသည်အားထုတ်တဲ့ပုဂ္ဂိုလ်ရဲ့အပေါ်မှာမူတည်နေတယ်။ဒါပေမဲ့လည်းဒါကိုပြောတာလေ။အားထုတ်တဲ့ပုဂ္ဂိုလ်သည်လှုပ်တစ်ချက်မလှုပ်တစ်ချက်ပွားတစ်ချက်မပွားတစ်ချက်နေလိုလား။ဒါလည်းအကြောင်းတစ်ခုတော့ပါတာပဲ။ဟုတ်တယ်မလား။ဒါလည်းအကြောင်းတစ်ခုတော့ပါတာပဲ။ဒါပေမဲ့မဟုတ်ဘူးရှင်သန္တာလိုပုဂ္ဂိုလ်မျိုးဟာ55ဝါတိုင်းတိုင်းတရားအလုပ်သူအားမထုတ်ဘူးလားထုတ်လား။
ဲဒါကြတော့အတုရှင်ဆန္ဒလဲအထုတ်တာကတလဲမထုတ်တာကတလဲဒီလိုနေတာကိုဒါမလို့အကြောင်းအမျိုးမျိုးတွေအကြောင်းဘာဖြစ်လဲဝိပဿနာဘာဝနာအလုပ်ကိုအမထုတ်ဘူးအထုတ်ခဲ့သည့်တိုင်အောင်လဲဘာဖြစ်လဲဝိပဿနာညာဟာအသေးသွားတာအမထုတ်လို့အသေးသွားတာကတော့အကြောင်းမဟုတ်ဘူးဗောဒါကပူဇော်မလို့ဘူးကိုအလုံးမလုံးလို့ဖြစ်တာပဲအားတော့ထုတ်ပါလေဝိပဿနာအလုပ်တော့ဒါပေမဲ့မသိတဲ့အတွေ့အကြုံဝိပဿနာညာဟာဖြစ်ပေါ်လာမှုအသေးသွားနေနေသွားဒီမတက်ကျွမ်းမကျွမ်းလို့ပေါ့မကျွမ်းကျင်တဲ့အတွေ့အကြုံအလုပ်တော့လုပ်တယ်ဒါပေမဲ့လုံလီလုံဟန်ကို तू မသိတဲ့အတွေ့အကြုံထိုက်သင့်တယ်လားဝိပဿနာညာအားကြီးမလားပဲနဲ့အသေးသွားရင်တော့ကုစားလို့ရတယ်ပြင်းတာနဲ့မဟုတ်ဆရာတော်ကြီးပြောတာကပြင်းတာနဲ့ဖြင်းတာပြင်းတာနဲ့ဖြင်းတာကသင်ကြပြီးရင်ဒူတော်တူကောင်းဖြစ်နိုင်တယ်ဟုတ်တယ်မလား तू မသိလို့ဖြင်းတာဟုတ်ပြီးအောင်သင်ပေးလိုက်ရင်ဖြင်းမအောင်လားပြင်းတာဟာတော့ပြင်းတာတော့ဆရာလည်းမတတ်နိုင်ဘူးဘယ်သူမှမတတ်နိုင်ဘူးဟုတ်တယ်မလားအဲဒီတော့ပြင်းတာရယ်ဖြင်းတာရယ်ပြင်းလို့အလုံးမလုံးလို့ဝိပဿနာဉာဏ်အားသေးတာကတော့ဘယ်သူမှမကယ်နိုင်ဘူးဖြင်းလို့ဝိပဿနာဉာဏ်အားသေးသွားရင်တော့ဆရာကအကြိတ်ခါရတာဟုတ်ဒီပုဂ္ဂိုလ်ဝိပဿနာဉာဏ်အားသေးနေတာဒီပြင်းလို့လားဖြင်းလို့လားလို့တို့သတိထားပြင်းလို့ဆိုရင်တော့မကယ်နိုင်ဘူးပြင်းနိုင်မှာမလားအဲပြင်းလို့ဆိုရင်တော့မကယ်နိုင်ဖြင်းလို့ဆိုရင်တော့သူဟာဘာကြောင့်ဒီဝိပဿနာဉာဏ်အားသေးနေတာလဲဆိုတာကိုစစ်စစ်ထောက်ဆလိုက်တဲ့ဆိုလို့ရှိရင်အကြောင်းတစ်ခုအနေနဲ့ဒီဝိပဿနာဉာဏ်အားသေးရအားသေးကြောင်းဖြစ်တဲ့ဝိပဿနာဘာဝနာအလုပ်ကိုပြန်ပြီးတော့စစ်စစ်ကြည့်ရဝိပဿနာကိုတခြားလားစီစစ်ကြည့်ရမှာဝိပဿနာဝိပဿနာဆိုတာကဒီတခြားမြင်တဲ့ဉာဏ်လားဖြစ်ပျက်ကိုမြင်တဲ့ဉာဏ်လားဝိပဿနာဉာဏ်ဆိုတာကဘာကိုမြင်တဲ့ဉာဏ်ဖြစ်ပျက်ကိုမြင်တဲ့ဉာဏ်ဖြစ်ပျက်မြင်တာဒီဝိပဿနာဉာဏ်ဖြစ်ပျက်မုံတာဒီဝိပဿနာဉာဏ်ဖြစ်ပျက်ဆုံးသွားတာကိုမြင်တဲ့ဉာဏ်ဒီမဉာဏ်လို့ဒီလိုပြောတာနော်ဘယ်မလို့ဖြစ်ပျက်မြင်တဲ့ဉာဏ်ဒီဝိပဿနာဉာဏ်ဒါဝိပဿနာဉာဏ်ဆိုတာကဘာကိုမြင်ရမှာလဲဖြစ်ပြက်ဘာကိုမြင်ရမှာလဲဖြစ်ပြက်မြင်ရဖြစ်ရဲ့နှစ်ခုရှိနေတယ်ဖြစ်ကိုဖြစ်ကိုမြင်ရမှာလားပြက်ကိုမြင်ရမှာလားဒါနဲ့ဖြစ်ကမမြင်ရဘူးလားဒီလိုပါလားနော်မြင်ရမှာကဖြစ်ပြက်ဖြစ်ပြက်ရှုဖြစ်ပြက်ရှုဖြစ်ပြက်ကိုမြင်ရမယ်လို့ဒီလိုပြောတာဖြစ်ဟောဖြစ်တာရယ်ပြက်တာရယ်နှစ်ခုလုံးကိုတပြိုင်နဲ့မြင်နိုင်မှာမမြင်နိုင်ရင်တော့တစ်ခုပဲသူမြင်နိုင်တယ်ဒါပြင်ရင်နောက်ကမဉဏ်ဒီဖြစ်ကိုမြင်တာလားပြက်ကိုမြင်တာလားပြက်ကိုမြင်တော့ဖြစ်ကိုမမြင်ဘူးလားဟောဒီတူးသွားတယ်ဆိုတော့ဖြစ်စရာမရှိဘူးတန်ရာရှိနေတယ်ဆိုတော့ဖြစ်ပေါ်နေဟုတ်လားဒီကနေ့ကပိုင်ပိုင်နိုင်နိုင်သူတို့ရင်ပိုင်ပိုင်နိုင်နိုင်ကြီးကိုဖြေးချရမှာပေါ့ခုဝိပဿနာဉာဏ်ဒီဖြစ်ကိုမြင်ရမလားပြက်ကိုမြင်ရမလားဆိုတော့ပြက်ကိုမြင်ရမယ်လို့ဝိုင်းပြောတယ်ဟုတ်တယ်မလားဒါတန်တရားမရှိဘူးဖြစ်ကိုမမြင်ဘူးလားဆိုတော့အဲဆိုင်းသွားပြီအဲ့ဒါတန်တရားဝင်နေတယ်အဲ့ဒီပုံမှာဟုတ်တယ်မလားအဲအဲ့ဒါဒီနေ့အဲ့ဒါလေးကိုပြောချင်လို့ပြောတာဘုရားမလို့အရှိနေအသိကိုက်တဲ့ဉာဏ်ကတခြားဉာဏ်လားယထာဘုဒ္ဓဉာဏ်လားယထာဘုဒ္ဓဉာဏ်နဲ့ဖြစ်ချင်းပြချင်းကိုရှုမှတ်ပွားများအထောက်နေတဲ့ယောဂီပုဂ္ဂိုလ်ရဲ့တဏ္ဍမှာဝိပဿနာဉာဏ်အာကြီးမှုအာသေးမှုသည်ဘာကြောင့်ဖြစ်လာသလဲဆိုတာကိုစဉ်စစ်နိုင်ဖို့ရန်အတွက်ဖြစ်ပြရှုနေတဲ့ဝိပဿနာဉာဏ်ရဲ့စွမ်းဤတတ္တိကိုယထာဘုဒ္ဓဉာဏ်နဲ့ရှင်းပြီးတော့ကိုဟောနေတာလို့သဘောပေါက်လိုက်ဝိပဿနာဉာဏ်ဘာဖြစ်လို့အာသေးသွားတာလဲဟုတ်လားဘာဖြစ်လို့အာကြီးသွားတာလဲယောဂီပုဂ္ဂိုလ်ဟာဖြင်းနေတယ်ပြင်းတာကိုကုသလို့မရဘူးနော်ဖြင်းတာမိဘာဖြင်းတာပြောတာလဲဆိုတော့ဖြစ်ဝိပဿနာဉာဏ်ကဖြစ်ပျက်ကိုရှုရမယ်လို့ဆိုတဲ့အခါဖြစ်ပျက်နှစ်ချက်စလုံးကိုတော့တစ်ချက်လည်းသူမမြင်နိုင်ဘူးဝိပဿနာဉာဏ်ကလည်းရှေ့ကဖြစ်ပျက်နောက်ကမဲ့ဆိုတော့ရှေ့ကဖြစ်ကပျက်ကနှစ်ခုမှနောက်ကဝိပဿနာဉာဏ်ကအပျက်ကိုပဲမြင်မှာဘာကိုမြင်မလဲအပျက်ကိုမြင်တော့ရှေ့ကဖြစ်ပေါ်မှာတန်မြတ်ကြီးကျမ်းနေသလားမကြဘူးအဲဒီမှာဘသူဝင်းကတ်တယ်လဲဆိုတော့ဒိဋ္ဌိဝင်းကတ်တာဘသူဝင်းကတ်အဲဒိဋ္ဌိဝင်ကန်လိုက်တာကောတခြားမှာဝင်ကန်လိုက်တာလားဝိပဿနာဉာဏ်ကို तू တားလိုက်တာလားတားလိုက်တာကောအဲ့ဒီဝိပဿနာဉာဏ်အာကြည့်သွားဟောလားအာသိသွားလားဒါဝိပဿနာဉာဏ်အာသိခြင်းရဲ့အကြောင်းဒီတာပဲဒါဆရာသမားကဒီလိုစစ်ထုံလဲထုံလဲကောဝိပဿနာဉာဏ်အာသိခြင်းရဲ့အကြောင်းအာသိအောင်လုပ်နေတာဒီဒိဋ္ဌိအာသိအောင်လုပ်နေတာဒီဇမကတ်တဲ့ဒိဋ္ဌိဖြစ်မှာကတ်နေတဲ့ဒိဋ္ဌိ
ညပြက်ကိုရှုနေတာညဘာကိုရှုပြက်ကိုရှုနေတဲ့အတွက်ကြောင့်ဒီဒိဋ္ဌိကပမန်သွားကပ်ဖြစ်မှန်သွားကပ်နေတာ तू မသိဘူးဟုတ်လားအဲကြောင့်မလို့ဖြစ်မှန်ကပ်နေတဲ့ဒိဋ္ဌိကဖြစ်ကို तू ကမမြင်တဲ့အတွက်ကြောင့်ဖြစ်မှန်ကပ်နေတဲ့ဒိဋ္ဌိကဝိပဿနာဉာဏ်ရှားတဲ့မှာတော့ကပ်လဲကပ်လိုက်တော့အဲ့ဝိပဿနာဉာဏ်ဒီအာကြည့်သွားသလားအာသေးသွားလားအဲ့ဒါ तू မသိလို့မသိလို့ဝိပဿနာဉာဏ်အာသေးသွားတာဖြစ်တဲ့အဲ့ဒါဖြင်းလို့မသိတာဟုတ်တယ်မလားဖြင်းလို့မသိတာကိုဆရာသမားတွေကပြုပြင်ပေးလိုက်တဲ့အခါကျတော့အဖြင့်ရယောဂါကြောက်နိုင်တယ်။မကြောက်နိုင်ဘူးလား။အဲအဲ့ဒီအတွက်ကလေးအဲ့ဒါလေးရည်ညွှန်းပြီးတော့ဒီနေ့ဟောနေတာ။ဖြင်းယောဂါကုစားတာ။ပြင်းယောဂါကတော့ကုစားလို့မရဘူး။ကုစားလို့မရဘူး။ဖြင်းယောဂါကိုကုစားတာ။ဒါမှမဟုတ်လုပ်ငန်းစဉ်ပြလင်္ကာလေးထဲမှာဝိပဿနာကွယ်လုပ်ငန်းကိုဝင်တော့မယ်ဆိုရင်ဘာလုပ်ပေးရသလဲဆိုတော့မိုးကုတ်ဆရာတော်ဘုရားကြီးကဝိပဿနာရှုမှုကိုနောက်ထားဒိဋ္ဌိဖြုတ်မှုကိုရှေ့ထားဝိပဿနာညာအာကြီးအာသေးအောင်လောက်ကဘာတူလဲဒိဋ္ဌိဒီဒိဋ္ဌိကဘယ်အခိုက်အတန့်မှာဝင်လာတာလဲဖြစ်ပြဲရှုတဲ့အခိုက်အတန့်မှာဘယ်အခိုက်အတန့်မှာလဲဖြစ်ပြဲရှုတဲ့အခိုက်အတန့်မှာဝင်လာတာယောဂီပုဂ္ဂိုလ်ရဲ့ဖြစ်ပြဲကိုရှုနေတယ်ဆိုတဲ့နောက်ကဝိပဿနာဉာဏ်ကတခြားကိုရှုဖြစ်တာကိုရှုတာလားပြက်တာကိုရှုတာဖြစ်တာကိုသူရှုရလားမရှုတဲ့အဲ့တွဲကြောင့်ဖြစ်တာဖြစ်တာဒီတခြားဖြစ်တာလားခန္ဓာတွေဖြစ်တာအဲအဲ့ဒီတော့ဒီဒိဋ္ဌိကပမာသွားကဒီမှာပြောလဲတဲ့အရင်တော့ခန္ဓာမှာကပ်နေတယ်လို့ပြောတာဟုတ်တယ်မလားဒါဖြင့်ခန္ဓာဟာဖြစ်လက်ချက်ရှိတယ်နော်ဘမကတ်နေတာအဲအဲ့ဒါအသေးစိတ်အစိတ်အသေးစိတ်လိုက်တာအားအရင်ကတော့ဘုရားဒိဋ္ဌိဘမကတ်လဲဟာခန္ဓာမှာကတ်တယ်ဟိဟာဘာဖြစ်လို့ကတ်တာလဲခန္ဓာပရိစ္ဆေသမုပ္ပါဒ်မသိလို့ပေါ့ဟုတ်ပြီမလားခန္ဓာပရိစ္ဆေသမုပ္ပါဒ်ကိုသိအောင်ဘာသိမ်းပေးရလဲပရိစ္ဆေသမုပ္ပါဒ်ဆယ်ဝိုင်းသိမ်းပေးရဟုတ်လားဒါကအပေါ်ရန်ကြောပြောတာခန္ဓာဉာဏ်ရောက်နေပြောရင်ခန္ဓာကဖြစ်ပြီးတော့ဒီနောက်ကရှုလာကတခြားလားမဲ့လားမင်းနဲ့ရှုလိုက်တဲ့အခါမှာရှေးကဖြစ်ဖြစ်နောက်ကမဲ့ဆိုတော့နောက်ကမဉ္ဇဉ်လို့ခေါ်တဲ့ဝိပဿနာညာကရှေးကဖြစ်ခန္ဓာရဲ့ဖြစ်ပြီးတာကိုမြင်တာလားပြက်တာကိုမြင်တာအဖြစ်ကိုမြင်ရလားမမြင်ဘူးအဖြစ်ဒီတခြားလားခန္ဓာလားဒါမှမဟုတ်ဒိဋ္ဌိပမကခန္ဓာမှာကတ်တယ်ဒီလိုပြောတာပမကဘာဖြစ်လို့ကတ်မသိလို့ခန္ဓာဖြစ်ကြောင်းဖြစ်ကျိုးကိုမသိလို့ကတ်တယ်ဆိုတော့ဖြစ်တဲ့ခန္ဓာကိုပြောတာပြက်တဲ့ခန္ဓာပေါ်မှာ तू ကဖြစ်ဖြစ်ရှုနေတာ哦ဖြစ်ဖြစ်ရှုနေတယ်ဖြစ်ပေါ်ပြက်တဲ့ခန္ဓာအပြက်ကိုရှုနေတာဖြစ်တဲ့အတွက်ကြောင့်အပြက်မှာ तू ကမကပ်ဘူးပြက်တဲ့ခန္ဓာရဲ့အပြက်မှာဘမသွားကပ်အဲအဖြစ်ကို तू ကမရှုမိဘူး哦မရှုမိဘူးသိအောင်လဲလုံမထားတဲ့အတွက်ကြောင့်အဖြစ်မှာဒိဋ္ဌိကဖြစ်ကိုအဖြစ်မှာဒိဋ္ဌိကဝင်းဝင်ကပ်တာအဲဒီအဖြစ်ဒီခန္ဓာရဲ့အဖြစ်ဖြစ်တဲ့အတွက်ကြောင့်ခန္ဓာမှာကပ်တယ်လို့ဒီလိုတော့မပြောရဘူးလားအေးဒါပေမဲ့တိတိကျကျသေသေးချာချာပြောရင်ခန္ဓာမှာကပ်တယ်ဆိုတာဒီဖြစ်တာမှာကတ်တာလားပြက်တာမှာကတ်တာတခြားကြောင့်ကတ်တာလားဖြစ်တာကိုမသိလို့လားခန္ဓာတွေဖြစ်လာတာဒီဘာဖြစ်လို့ဖြစ်လာတာလဲဆိုတော့အကြောင်းကြောင့်ဖြစ်တာဒီဘောဘာကြောင့်ဖြစ်လဲအဲဒါကြောင့်မလို့ကျေးဇူးတော်ရှင်မိုးကိုဆရာတော်ဘုရားကြီးရဲ့ဥပနိဒ္ဒယာကဝိပဿနာရှုမှုကိုနောက်ထားပြီးတော့ဒိဋ္ဌိဖြုတ်မှုကိုရှေ့ကထားရသလားမထားရဘူးလားဘယ်မှာကတ်နေတဲ့ဒိဋ္ဌိကိုဖြုတ်ရမယ်ခန္ဓာမှာကတ်နေတဲ့ဒိဋ္ဌိကိုဖြုတ်ရမယ်ဘယ်မှာကတ်နေเอ้ขันธ์มาแล้วผิดชินเปลี่ยนชิน2မျိုးရှိတဲ့နေရာမှာวิปัตตนาชุနေတာကผิดတာကိုชุတာล่ะเป็ดတာကိုชุတာล่ะမผิดเบ้เนี่ยတော့ तू ไม่เป็ดหูเนาะผิดပြီးတော့เป็ดတာဒါပေမဲ့ तू ชุမိတော့ဘာကိုชุမိအပြက်ကိုชุမိတဲ့အတွက်ကြောင့်အဖြစ်ကိုชุမိရဲ့လားမชุမိတဲ့အတွက်ကြောင့်အဖြစ်ခန္ဓာရဲ့အဖြစ်မှာဘာကตั้วกัดတယ်ဒိဋ္ဌိကိုဒိဋ္ဌိกัดပြီးတဲ့ဒိဋ္ဌိကိုခွာပြီးတဲ့ခါကျမှวิปัตตนาชุရမလားမชุရဘူးล่ะရှုလဲရှုလိုက်ကောဘာလို့သွားရှုလဲအဲအဖြစ်ကိုသူမရှုမိဘူးနော်ဝိပဿနာရှုတော့ဘာကိုရှုလိုက်လဲရှေ့ကဖြစ်ပြန်နောက်ကမက်ကရှေ့ခန္ဓာရဲ့အပြက်ကိုမြင်တာဒီဘာကိုမြင်အပြက်ကိုမြင်တော့အဖြစ်ကိုသူမြင်ရလားခန္ဓာကဖြစ်ပြန်အပြက်ကိုရှုတယ်ဆိုတော့ကရှေ့ကအဖြစ်မှကျန်းနေတယ်အဖြစ်မှတခြားဝင်ကန့်နေတာလားဒိဋ္ဌိကအဲဒါကြောင့်မို့လို့ဖြစ်မှကန့်နေတဲ့ဒိဋ္ဌိကိုဖြောရှိမှကန့်နေတဲ့ဒိဋ္ဌိကိုအပြက်ကိုရှုဒါဖြင့်ရှင်းကအပြက်မှကန့်နေတဲ့ဒိဋ္ဌိဖြုတ်တာကအရင်လားနောက်ကအပြက်ကိုရှုတဲ့ဝိပဿနာကအရင်လားဒါမှမဟုတ်ဥပနိပြလေးထုတ်စမ်းဝိပဿနာရှုမှုကိုနောက်ထားဒိဋ္ဌိဖြုတ်မှုကိုအဲ့ဒိဋ္ဌိဘာမှကန့်တယ်မပြောနဲ့အဲ့ဒါကြီးရဲ့လူပိန်းပြောတာဖြစ်မှကန့်တယ်ခန္ဓာကဖြစ်ပြခန္ဓာက
ဝိပဿနာရှုတာကလက်ကဖြစ်ကိုမြင်တာလားပြက်ကိုမြင်တာရှေ့က1နှစ်နောက်ကကြည့်လိုက်ကြည့်လိုက်ကော1ကိုမြင်မလား2ကိုမြင်မလား1ပဲမြင်မဲ1က2ချားနေတယ်ဟုတ်တယ်မလား1ကိုမြင်လဲဆိုတော့1ကတခြားလားအပြက်လားဒါဖြင့်သူအဖြစ်မြင်ရလားမမြင်လဲမြင်ကောဘလူအသွားကဒိဋ္ဌိကတ်တာဒါဖြင့်ဖြစ်မှာဒိဋ္ဌိကတ်တယ်အပြက်ကိုဝိပဿနာရှုတယ်ဝိပဿနာရှုတာကအရင်လားရှေ့ကဒိဋ္ဌိကကတ်နေတာအရင်လားဒါဖြင့်ဝိပဿနာမရှုခင်ဘုသူပြောပါ့မလားအဲအဲ့ဒါကိုပြောတာဟုတ်တယ်မလားဒါမှလို့မိုးကုန်ဆရာတော်ဘုရားကြီးရဲ့ဥပနိဗ္ဗာန်ကဝိပဿနာရှုမှုကိုနောက်ထားဒိဋ္ဌိဖြုတ်မှုကိုရှင်းထားဝိပဿနာအလုံးမလုံတော့မယ်ဆိုရင်ဒိဋ္ဌိအရင်ဖြုတ်ပေးရတယ်ဘာရင်ဖြုတ်ပေးရလဲဒါကြောင့်မတော်လင်္ကာပိုက်အနေနဲ့လုပ်ငန်းစဉ်ပြလင်္ကာကိုစိုးကြည့်ဝိပဿနာကွင်လုပ်ငန်းဝင်အလှရင်ဒိဋ္ဌိပါဝိပဿနာလုပ်ငန်းကွင်ဝင်တော့မယ်ဆိုရင်တဲ့ဒိဋ္ဌိကိုအရင်ဆုံးသတ်လိုက်ပါဦးဒိဋ္ဌိထုတ်လိုက်ပါဩဟုတ်တယ်မလားဒါအရင်ထုတ်ပါဒိဋ္ဌိထုတ်ပါဩလို့မပြောသင့်ဘူးလားပြောသင့်လားဘာဖြစ်လို့ပြောလဲဘာဖြစ်လို့ပြောလဲညာစကားကတော့ခုမေးလို့သာမေးတာပေါ့ရောက်ခင်ဗျားတို့ဖြေရင်တော့ဝါရှေးပါစကားရှေးတာကိုသူကပိုင်ပိုင်နိုင်နိုင်မပြောနိုင်ဘူးပေါ့ဘာဖြစ်လို့ဖြုတ်ရတာလဲဒိဋ္ဌိဘာဖြစ်လို့ဖြုတ်ရတာလဲဆိုတော့ခန္ဓာကတဲ့ခန္ဓာယုံနာခန္ဓာရဲ့ဖြစ်ပျက်ကိုသူရှုတာဖြစ်ပျက်ရှုမှဝိပဿနာဉာဏ်ဖြစ်ပျက်ရှုမှဖြစ်ပျက်ကဘာလို့ဖြစ်ပဲလဲဆိုတော့ခန္ဓာရဲ့ဖြစ်ပျက်ပေါ့ဖြစ်ပျက်ရှုတာဖြစ်ပျက်ကိုမြင်တဲ့ဉာဏ်မျိုးမှဝိပဿနာဉာဏ်လို့ဆိုရင်ခန္ဓာဟာဖြစ်လဲဖြစ်တယ်ပြည့်လဲပြည့်တယ်နှစ်မျိုးရှိနေတယ်ဝိပဿနာဉာဏ်ကရှုလဲရှုလိုက်တော့နောက်ကအပျက်ကိုမြင်တာအဖြစ်ကိုမြင်နိုင်ရလားဘာဖြစ်လို့လဲအဖြစ်နှစ်ခုပြိုင်းနေလို့စိတ်တစ်ခဏတစ်ခုအတွင်းမှာစိတ်နှစ်ခုပြိုင်းဖြစ်ကောင်းရလားမဖြစ်ကောင်းတဲ့အတွက်ကြောင့်နောက်ကဝိပဿနာဉာဏ်တွေရှေ့ဖြစ်တာကိုဘယ်နည်းနဲ့မှသူမမြင်နိုင်ဘူးဟုတ်တယ်မလားသူမြင်တာကအပြက်ကိုရှေ့ခန္ဓာရဲ့အပြက်ကိုသာမြင်တာမြင်တဲ့ဉာဏ်ဟာတခြားဉာဏ်ဖြစ်သွားတယ်လားဝိပဿနာဉာဏ်အဲဒီတော့အပြက်ကိုရှုနေတဲ့ဝိပဿနာဉာဏ်ပေါ်လာတဲ့အခိုက်အတန့်မှာရှေ့ကဖြစ်တာကိုမမြင်နိုင်တဲ့အတွက်ကြောင့်အဖြစ်မှကန့်နေတယ်ဆိုတော့ဒိဋ္ဌိကအဲ့ဒီဝင်းဝင်းတားတာနောက်ကဝိပဿနာဉာဏ်ကိုမလုပ်ခါလဲဝင်းဝင်းတားလဲတားဖို့တဲ့အဲ့ဒီဝိပဿနာဉာဏ်အားပေးသွားတာအားပေးနေတဲ့အတွက်ကြောင့်ရှင်သာနာကိုထောက်ဆပြီးတော့အေးတရားကိုဝင်းမှနှစ်ပေါင်းများများစွာကြားအောင်အချိန်ကြာအောင်လုပ်ပေးတာဒီဝိပဿနာဉာဏ်အားနေလို့ဆိုတော့ဒီချက်ကိုသိတော်မူတဲ့မိုးကိုဆရာတော်ဘုရားကြီးကဝိပဿနာဉာဏ်အားကြီးရာအားကြီးကြောင်းအနေနဲ့ဝိပဿနာလုပ်ငန်းကွင်မဝင်ခင်မှာဒိဋ္ဌိကိုအရင်ဆုံးဖြုတ်ခိုင်းတာပါဟုတ်တယ်မလားဘယ်မှာကန့်နေတဲ့ဒိဋ္ဌိလဲလို့မေးတဲ့အခါကျမှဖြစ်မှာကန့်နေတဲ့ဒိဋ္ဌိဘယ်မှာကန့်နေဖြစ်မှာကန့်နေတဲ့ဒိဋ္ဌိကိုအသိပြုတ်အပွားပြုတ်နဲ့ဖြုတ်ပြီးတဲ့အခါကျမှဘာနဲ့အပြစ်ကိုရှုရမလားမရှုရဘူးအဲအဲ့ဒါလုပ်ငန်းစဉ်လေးဒါစဉ်လေးလေလုပ်ငန်းစဉ်လေးကိုမဟုတ်ဆရာတော်ဘုရားကြီးကချမ်းမှန်ပြီးတော့ပေးထားသလားမပေးတာဒါကြောင့်မဟုတ်ဆရာတော်ဘုရားကြီးရဲ့ဥပနိဒ္ဒယာဟာတိကျတယ်ပေးချတယ်ပုံပြင်းကြီးတွေရှိတယ်လို့ဒီလိုပြောတာရန်ပြောမှန်းပြောတော့မဟုတ်ဘူးနော်လက်တွေ့ကြားကြခန္ဓာဉာဏ်ရောက်ရှုမှတ်ပွားများအားထုတ်ပြီးတဲ့အခါကျမှလက်တွေ့ကြားကြသဘာဝကြအောင်သူပြောတာအဲဒါမှလို့ဝိပဿနာဘာဝနာအဲ့လိုအာမထုတ်ခင်မှာတခြားဖြုတ်ဝါမှာလားဒိဋ္ဌိကိုဖြုတ်ဝါမှာလားဒိဋ္ဌိကဖြစ်မှာတခြားမှာကတ်နေတာလားခန္ဓာမှာကတ်နေတာလားခန္ဓာမှာလည်းဖြစ်ချင်းရဲ့ပြချင်းရဲ့နှမျိုးမရှိဘူးလားအဲ့ဒီနှမျိုးမှာဘယ်မှာကတ်နေတာဖြစ်မှာကတ်နေတဲ့ဒိဋ္ဌိကိုဖြုတ်ပြီးတဲ့အခါကျမှတခြားရှုရမှာလားပြက်ကိုရှုရမှာလားဖြစ်မှာဘာကတ်နေတခြားပြက်ကိုယောဂီပုဂ္ဂိုလ်ကဝိပဿနာရှုတော့ဘာကိုရှုပြက်ကိုရှုတာတကယ်လို့ဒိဋ္ဌိကိုမဖြုတ်မိဘူးဆိုရင်အပြက်ကိုရှုတဲ့ဝိပဿနာဉာဏ်ရှုလိုက်တာနဲ့တပြိုင်နက်ဖြစ်မှာကတ်နေတဲ့ဒိဋ္ဌိကဝိပဿနာဉာဏ်ကိုဘာဝင်ဝင်လောက်တာဝင်တာလားဟုတ်တယ်မလားတဖြုတ်ထားပြီဆိုလဲဆိုတော့ဖြစ်မှာဒိဋ္ဌိကတ်နိုင်သေးလားမကတ်နိုင်ရင်မကတ်နိုင်ရောတားနိုင်သေးလားမတားနိုင်ရင်အဲ့ဒီဝိပဿနာဉာဏ်ဒီအားကြီးသွားမယ်အဲ့လိုသဘောပေါက်ဟုတ်တယ်မလားဒါမဟုတ်ဘူးဥပနိဒိယနော်အေးဒါကြောင့်မလို့ဖြစ်မှာကတ်နေတယ်ဆိုတော့ခန္ဓာမှာကတ်နေတဲ့ဒိဋ္ဌိကိုဖြုတ်ဖို့ရလဲဒိဋ္ဌိဘာကြောင့်ကတ်နေတာလဲလို့မေးရင်ခန္ဓာကိုမသိလို့ပေါ့ပါလေဘာကူမသိတာလဲဒီချက်ကဖြစ်ဆိုတဲ့ခန္ဓာလေးခန္ဓာလေးဖြစ်လာတာဟာဘာကြောင့်ဖြစ်တာလဲအလိုလိုဖြစ်တာလားသူကမှန်ဆင်းလို့ဖြစ်တာလားဆိုတော့ तू မသိခွဲဘူး
မှန်တရားရှိနေသလားမရှိဘူးလားအဲအဲ့ဒါကြောင့်မလို့ဒီခန္ဓာဖြစ်ပေါ်လာခြင်းကိုအကြောင်းအကျိုးဆက်ပြလိုက်တဲ့ခန္ဓာဖြစ်ပေါ်လာခြင်းကိုဘာလို့ ਆ မှာလဲအကြောင်းအကျိုးဆက်ပြလိုက်အကြောင်းကြောင့်ဖြစ်တာပဲအကြောင်းကြောင့်အကျိုးပေါ်တာဆိုတာကိုသိညာအောင်ပြလိုက်တဲ့သိညာအောင်ပြလိုက်ဆိုတော့ဗုဒ္ဓရဲ့ဒေသနာတော်မှာရှိမှာဒီခန္ဓာဖြစ်ခြင်းရဲ့အကြောင်းဖြစ်ကျိုးဖြစ်ကြောင်းဖြစ်ကြောင်းဖြစ်ကျိုးကိုမြင်သိရမှာမသိရဘူးလားတခြားမှာကြည့်ရမှာလားဘုရားဟောဒေသနာတော်မှာလားဘုရားဟောဒေသနာတော်မှာခန္ဓာဖြစ်ကြောင်းဖြစ်ကျိုးကိုပြတဲ့ဒေသနာကဘယ်ဒေသနာလဲပဋိစ္စသမုပ္ပါဒ်ဒေသနာဘယ်ဒေသနာလဲအဲဒါကြောင့်ဘလို့ပဋိစ္စသမုပ္ပါဒ်သင်္ဍန်းကိုပေးနေရတာလေဒါသင်္ဍန်းပေးရအဲပရိစ္ဆာသမုပ္ပန်သင်္ဍန်းကိုပြီးတော့ဒီနေ့အထူးတလဲအပြင်ပြရမယ်ဆိုရင်ပရိစ္ဆာသမုပ္ပန်သင်္ဍန်းကခန္ဓာဖြစ်ကြောင်းနဲ့ဖြစ်ကျိုးသူရှုနေတဲ့ယုံနာခန္ဓာတွေနော်အဲ့ဒီယုံနာခန္ဓာတွေကဘယ်မှာဖြစ်တယ်မျက်စိနားနှာခေါင်းလျှာကိုယ်စိတ်ဘယ်မှာဖြစ်လဲမျက်စိနားနှာခေါင်းလျှာကိုယ်စိတ်သူတပတ်တန်တန်မလားကိုယ်တန်တန်ပါလားအဲ့ဒီမျက်စိနားနာလျှာကိုယ်စိတ်ဟာကိုယ်တဏ္ဍာမှာဖြစ်တယ်ဆိုရင်ကိုယ်ဆိုတဲ့မိမိဟာဒီနေ့သင်္ဒရာမျိုးဒီဓမ္မပိမှန်ကြီးပေါ့ရောက်နေသလားမရောက်ဘူးလဲဘယ်ကလာခဲ့တာဟောဒါအကြောင်းရှိကြောင်းလို့တော့ပြန်ပြီဒီဓမ္မပိမှန်ကြီးပေါ့ဘယ်ကနေရောက်လာတာဟောဒါလူအဖြစ်ကိုရလို့ဒီနေ့တရားဟောတရားနာနေလို့တရားထိုင်အောင်ရောက်လာတာပဲဟုတ်တယ်မလားသင်္ဍာမျိုးဟိုအရင်အရင်တုန်းကလည်းဒီလိုလားထိုင်ခဲ့တဲ့သူတွေမရှိဘူးလားဒီတော့ခုရှိသေးလားအစတုန်းကရှိတယ်ခုမရှိတော့ဘူး။ဒါပေမဲ့မိမိလည်းဒီနေ့ရှိနေသလားမရှိဘူးလား။အဲတချိန်ချင်းညရင်ရှိပါအောင်လား။အဲဒါပေမဲ့ကိုယ်အကြောင်းကိုလည်းနံပါတ်၄သိအောင်လုပ်အောင်။ဟုတ်တယ်မလား။ပုဂ္ဂိုလ်သတ္တဝါတို့ရဲ့အကြောင်းကိုသိဖို့ရန်အတွက်မြတ်စွာဘုရားရှင်အလိုကြမိုးကုန်ဆရာတော်ဘုရားကြီးကပရိစ္ဆာသမုပ္ပါဒ်ကိုအကြောင်းအကျိုးဆက်ပြထားတာကယနေ့ဒီဓမ္မရိပ်သားပေါ်တည်ဟူသောဒီမြန်မျိုးကိုရောက်နေတဲ့လူအဖြစ်ရပုံလေးကိုအကြောင်းအကျိုးပထမဆုံးဆက်လိုက်ရော။လူအဖြစ်ကိုဘယ်လိုရလာတာလဲ။လူဘဝကိုဘယ်လိုရောက်လာတာလဲဆိုတာကိုဘာလို့ဝအောင်မလဲအကြောင်းအကျိုးပြန်ဆက်ဆက်ပြီးတဲ့အခါမှာပြစ္ဆုတ်ပံယုံနာခန္ဓာကိုထပ်ရှားပြီးတော့ဝိပဿနာရှုရမှာကိုဒါမှမဟုတ်လူဘဝလူခန္ဓာဘယ်လိုသဘောအပြင်ဘယ်လိုနည်းအပြင်ရောက်ရှိလာသလဲဆိုတာကိုအကြောင်းအကျိုးဆက်လိုက်စမ်းဘယ်လိုဆက်မလဲအဝိဇ္ဇာယင်ခံဥပန္ဒံကံကြောင့်ယုံနာဘောဒီနေ့ရောက်နေတာကတခြားကာလတခြားဘဝလားလူဘဝလားမနေ့ကရောက်နေတာလားဒီနေ့လားအဲနောက်မှရောက်နေမှာလားဒီဘဝမှာရောက်နေတာဒီဘဝဆိုတာဒီတခြားလားပြစ္ဆုတ်ပံလားပြစ္ဆုတ်ပံမှာလူဘဝရထားတယ်ဆိုတာကအကြောင်းလားအကျိုးလားအကျိုးတရားလူဘဝရထားတယ်ဆိုတာကအကျိုးတရားအဲ့ဒီအကျိုးတရားဒီအကျိုးတရားလူဘဝကိုရထားတာဒီသာဝရဘုရားဖန်ဆင်းရှင်တွေကပြစ်ချလိုက်လို့ရလာတာဟုတ်ရဲ့လားအဲအလိုလိုဖြစ်လာတာဟုတ်ရဲ့လားတခြားကြောင့်ဖြစ်လာတာလားအကြောင်းတရားကြောင့်အဲဒီအကြောင်းတရားကလည်းသာဝရဘုရားဖန်ဆင်းခြင်းနဲ့ပြစ်ချပေးလို့ဖြစ်တာဟုတ်ရဲ့လားဟုတ်ကလားမဟုတ်ဘူးလားဆိုတာကိုသိအောင်ပဋိစ္စသမုပ္ပါဒ်ဒေသနာတော်မှာအကြောင်းကျိုးဆက်ပြလိုက်တော့ဘယ်လိုဆက်မလဲဝိဇာယင်ခံဥပါဒံကံကြောင့်ယုံနာဘောမျက်လုံးမှိတ်တာဟုတ်တယ်မလားမဟုတ်တရားမျက်လုံးမှိတ်တာမှိတ်တာတော့ကိုလုံးကြီးရှိသေးလားမမြင်နဲ့နော်ကိုလုံးကြီးရောဒါလဲဟောမိတဲ့သဘောလေးရယ်မမိတဲ့သဘောလေးခုပြောနေတာမသိဘူးလားသိလားအဲ့ဒါဘာတရားလဲမန်တရားဘာတရားလဲကျန်တဲ့ဒီကိုလုံးကြီးကသိရလားသိတယ်ဆိုရင်သေးသွားတဲ့ပုဂ္ဂိုလ်ကိုလုံးကြီးသိတယ်လို့ပြောမှာပေါ့ဒီကိုလုံးကြီးကသိရလားမသိတာကဒါနဲ့ပါဘယ်တော့မှတွေ့ခုနဲ့တွေ့တာဒီအဲ့ဒါဘာအကျိုးတယ်လဲအဲပြစ္ဆုတ်ပံအကျိုးဆိုသူပါဇက်ကခုတွေ့နေတယ်လို့ပြောတာဘူးမတည်ဘူးလားဘသူတွေလဲရုပ်နဲ့သိတဲ့သဘောလေးရယ်မသိတဲ့သဘောလေးရယ်ဒါကိုမြင်တာနော်သိတဲ့သဘောလေးကိုဖခင်ကဘာတရားတယ်လဲနန္တရားမသိတဲ့သဘောကိုတော့ဘာနဲ့ပါတယ်ရုပ်ကိုယုံမှန်နာမ်ကိုနာမ်မှန်သူသိသွားပြီမသိဘူးလားရုပ်ကိုနာမ်ကိုမသိဘူးလားသိတာကဲခုထိုင်းမနေဘူးလားအနံမကြဘူးလားကြားတဲ့ကြားတဲ့ကြားတာလေးကတခြားလားနန်တရားလားတခြားကြောင့်ဖြစ်တာလားအမှန်လားတိုက်လို့လားအမှန်ကသိလို့လားမသိဘူးနားကတော့သိလို့လားသူကကြားတဲ့အလုပ်ကလေးပဲသူလုပ်တတ်တယ်အမှန်ရဲ့နားကမသိတဲ့တဲ့အတွက်ကြောင့်သူတို့ကဘာတရားလဲရုပ်တရားကြားတဲ့စိတ်ကလေးကြတော့သိလို့ဘာနဲ့ပါဘယ်တော့မှပေါ်
အဲကုမပေါ်တဲ့ယုတ်တရားကိုယုံမှန်နံကိုနမ်းမှန်သူဟာသိသလားမသိဘူးလားအဲ့ဒါကိုဉာဏ်စဉ်အနေနဲ့ပြောတော့နာမရူပပရိစ္ဆေဒဉာဏ်နှံယုတ်ကိုပိုက်ချပြီးတော့သိတဲ့ဉာဏ်ဒီလိုဆိုရတယ်နော်ယင်းနေ့မိမိတို့ရဲ့သဏ္ဍာန်မှာရှိနေတဲ့ယုတ်တရားနဲ့နံတရားဟာဘေဘုံဘေဘဝဘေဌာနကိုရောက်နေတာလူဘုံလူဘဝလူဌာန32ဘုံရှိတယ်အဲ့ဒီယုတ်ဏနေရဲ့ဖြစ်ရာဌာနဟာဘယ်နှဘုံလဲ32ဘုံဆိုတာဘာလဲဖြစ်ရာဌာန32ဘုံဆိုတာဘာလဲဘာဖြစ်ရာဌာနလဲအဲ့ဒီယုတ်ဏလေးသွားပြီးဖြစ်တဲ့နေရာဌာနယုတ်ဏလေးဘယ်နှဌာနရှိဒီနေရာမှာအဝိဇ္ဇာယင်ခံဥပါဒံကံကြောင့်ကံကြောင့်ဘာတွေပေါ်လာတာဒီယုံ난ကလူဘုံကယုံ난လည်းမဟုတ်ဘူးနတ်ပြည်ကယုံ난လည်းမဟုတ်ဘူးတိရိစ္ဆာန်ပြည်ကယုံ난လည်းမဟုတ်ဘူး32ဘုံမှာဖြစ်တယ်ယုံ난32ဘုံမှာဖြစ်တယ်ယုံ난ဘသူကပြစ်ချပေးတာကံကပြစ်ချပေးတာ32ဘုံပွားပြီးတော့ဟာဆိုပြစ်ချရတာဘယ်ဘုံမှာလာကြအဲလူဘုံမှာလာကြတယ်လူဘုံကဖျားဆားရှိတော့အရိယာသူတော်ကောင်းတွေပွင့်တဲ့ဌာနဖြစ်တဲ့ကြောင့်ကောင်းတဲ့ဘုံလားမကောင်းတဲ့ဘုံလားကောင်းတဲ့ဘုံဖြစ်လို့သူကတိဟုတ်တယ်မလားဒီဘုံရောက်လာသုတိဖယားဆရှိတော်အရိယာသူတော်ကောင်းနေတဲ့တွေ့ရတဲ့အတွက်ကြောင့်ဒီဘုံကိုကောင်းတယ်လို့မဆိုရဘူးလားအဲ့ဒီကောင်းကောင်းတာကဘုသူ့ကြောင့်ဟင်ကံကပြစ်တာကိုယ်ကလေးလုံးလေးတစ်လုံးပြစ်လိုက်မယ်ဗျာဟုတ်တယ်မလားရှေ့မှာရှိတဲ့ခွေးတကောင်သွားမှန်လဲဟုတ်လားကဲပြစ်လိုက်ကိုကပြစ်တာပြစ်လိုက်တဲ့အခါမှာဒီကလေးလုံးကတစ်ခုခုကိုသွားမမှန်ဘူးလားပြစ်တာကကံပြစ်တာကကံကံပြုံလေးပဲပြစ်မယ်ဟိုကြစီဒီကြစီသူမပါဘူးကိုကြစီဒီကြစီမပါဘူးပြစ်တာကကံဒီနေရာမှာခုနောက်ရှိပုံပေါ်သွားကြမယ်ကောင်းပါမလားကြောင်မကောင်းခုလိုကြောင်းပေါ်အိမ်ပေါ်ကြမယ်မကောင်းဘူးလားကဲအဲ့ဒါဘာလို့ကြောင်လဲပြစ်တာကကံဟုတ်တယ်မလားကြတာကကုသိုလ်နဲ့အကုသိုလ်ကြတာကငရဲ့ကြသွားတယ်ဘာလို့ကြောင်လဲပြစ်တာကကံတော့ပြစ်မှာပဲခဲလုံးပြစ်တယ်လို့ပဲထိတာမထိတာကုသိုလ်နဲ့အကုသိုလ်နဲ့ဆိုင်တယ်ဟုတ်တယ်မလားပြစ်တာကကံကြတာကကုသိုလ်နဲ့ဒီနေ့ဘယ်ပုံလားကြလူပုံလားကြလဲဆိုတော့ဘာသူကြောင့်လဲအကုသိုလ်ကြောင့်ဘာသူကြောင့်လဲငရဲပုံသွားကြတယ်အကုသိုလ်နဲ့ကံတွဲမှာအကုသိုလ်ကံကုသိုလ်နဲ့ကံကိုတွဲမှာဒီနေ့လူဘဝရောက်လာတာဆောင်းသားထောက်ဆသွားဖြင့်ဘာကံကြောင့်အဲ့တော့ရောဆိုလိုက်တာဒီကြောင့်ဆက်ပြီးခွဲရင်ပြစ်ပချလိုက်တာလူပုံမှလာကြတာကနှစ်ခုပေါင်းမှအဲအဲ့ဒီလိုသဘောပေါက်တာကံအလုတ်ကဘာလုပ်လဲပြစ်တာပဲကြားစီလည်းမပါဘူးတက်စီလည်းမပါဘူးအာရှိဒီမှာလို့ပြစ်တာပြစ်လိုက်တာကဘုသူ့တာဝင်ကံရဲ့တာဝင်လူပုံမှကြားအောင်လုပ်ပေးတာကအဲကုသိုလ်ကသူဒါနနဲ့သီလနဲ့သူရှာခဲ့တယ်ဟုတ်တယ်မလားသူစလိုက်နှလုံးတွေလုတ်ပြီးတော့မရှာခဲ့ဘူးလားရှာခဲ့တဲ့အတွက်ကြောင့်လူပုံမှလာမကြရဘူးကိုခွဲတော့ဒီနေ့ဟင်္ဒရာမျိုးလူပုံမြမာပြည်ဟင်္ဒရာမျိုးဖျားကြီးကြောင်းတဲ့ဓမ္မဗိမာန်ကြီးပေါ့ရောက်နေသလားမရောက်ဘူးလားလူပုံကတော့မကောင်းဘူးလားမြမာပြည်ကရောဗုဒ္ဓသာသနာထွန်းကားတဲ့အတွက်ကြောင့်မကောင်းဘူးလားဖျားကြီးတိုက်ကလည်းဓမ္မဗိမာန်ကြီးကလည်းအကောင်းကြီးတယ်ပါလားမြစ်တာဒီပေါ်ကြတာအဲလူတိုင်းလာနိုင်လို့လားဒီပေါ်စိတ်ကူးထားတော့လဲမရောက်ခွင့်နဲ့ပြက်သွားတဲ့ကောင်တွေတပုံကြီးပဲမရှိဘူးလားအဲ့ဒါကုသိုလ်ကောင်းလို့လားအကုသိုလ်များလို့လားအဲဘုန်းကြီးကသူကြီးဆရာတော်လားတရားဟောမယ်တို့သွားခွင့်အောင်မကွာဆိုပြီးချိန်ဆသလားအနာနဲ့ပြီးတော့အကြောင်းမျိုးမျိုးတွေပေါ်လာမပေါ်ဘူးလားရောက်လာသေးလားပြစ်တော့ပြစ်လိုက်တာပဲဟုတ်တယ်မလားဟိုအလှူခံဌာနထိုင်နေတဲ့ဂောပကလူကြီးတွေလို့ပေါ့ဗျာပြစ်တော့မပြစ်ဘူးလားဓမ္မရှိတာပေါ်ကြတော့မရောက်ဘူးအကံကတော့ပြစ်တော့ပြစ်တာပဲဒါပေမဲ့ကြားမှုကြမှာဟာဒီပေါ်ကြမှာတရားထိုင်တဲ့အလုပ်တော့မလုပ်နိုင်ကြဘူးကိုလုပ်နိုင်ရလားဟာဟိုလုပ်လိုက်ဟိုပြေးလိုက်ဒီပြေးလိုက်လုပ်နေရတော့ဒီပေါ်လာတရားဘာဝနာအလုပ်လုပ်ရင်တခြားလားကုသိုလ်လားဒါပေမဲ့ကုသိုလ်မပါရင်တော့ဓမ္မရှိတာပေါ့တက်ခွင့်မရှိဘူးပြစ်တော့ပြစ်တာပဲကုသိုလ်ကကောင်းတဲ့လူမျိုးကြတော့အဲခုလိုဓမ္မဘိမှန်ကြီးပေါ်တဲ့အေးစေးစေးထိုင်အေးစေးစေးထိုင်အေးစေးစားရလားမစားဘူးပြေးချမ်းနေဟဟဟဘာတူကြောင်လဲကုသိုလ်ကြောင်ကံတော့ကံပါတဲ့လူကြီးပဲနော်ကုသိုလ်ကံအကျိုးပေးတဲ့အလှည့်မကြုံသေးရင်ဘာမှအလုံးမဖြစ်ဘူးဆိုတာသဘောပေါက်လားဟုတ်လားဒ
ခီပေါက်ပြီးလက်မှတ်ပြောက်တယ်လို့ပေါ့ခီပေါက်တာကကံပဲခီပေါက်တာကရမှုမရမှုကကုသိုလ်ကံနဲ့အကုသိုလ်ကံအကုသိုလ်ကံကြီးဟုတ်လားဒါကြောင့်မလို့အကုသိုလ်ကံကြီးတာအကုသိုလ်တရားကတားဆီးထားပြီဆိုရင်ဒီကံဟာမကောင်းရိုးကိုပြစ်ချဆွက်ချသွားတာကံကဘုသူ့ရဲ့နောက်ကိုလိုက်ရတယ်ဆိုတော့ကုသိုလ်နဲ့အကုသိုလ်ရဲ့အလိုကျလိုက်ရသလားမလိုက်ရဘူးပြစ်တဲ့သဘောလေးကကံအထက်ကြအထက်တက်မှုအောက်ကြမှုဟာကုသိုလ်ဖြင့်ဒီနေ့မိမိတို့ကိုယ့်ကိုယ်ကိုတွေ့ကြည့်လိုက်တော့ပါတယ်လေကံကပြစ်လွတ်လိုက်သလားမပြစ်လိုက်ဘူးလားတခြားကာလကာလအတိတ်ကာလကပြစ်လိုက်တော့လွတ်မသွားဘူးလားလွတ်သွားလဲသွားတော့ဘယ်နေရာကြလာလူပုံကြလာတာကဘသူကပို့ပေးလဲအဲ့ဒီကုသိုလ်အကျိုးပေးဖို့ခွင့်ရေးလေးကတသက်မှတသန်းတရာမှတခါမကြုံဘူးနော်မကြုံဘူးဘာနဲ့တူနေလဲဆိုတော့မြတ်စွာဘုရားရှင်ကိုတော်မြတ်ကြီးအလိုကြမိုးကုတ်ဆရာတော်ဘုရားကြီးဟောတာဝိနိပါဒဘေးဖယိုဘုရင်ကျဲတယ်ဆိုခုလိုຫນွေဥရာတိမှာတစ်ပင်အရွက်ကလေးတွေခြောက်နေသလားမခြောက်ဘူးကဲလေကလည်းຫມွေလည်းຫມွေလည်းကောလွန့်ကုန်မကုန်ဘူးလားဒီအရွက်ကလေးဒီနေရာကြမယ်လို့မှန်းလို့ရတယ်လေနောက်လေဟိုးရာကိုလွှဲ့တာဟုတ်တယ်မလားဒီနေရာကြမယ်လို့ထင်ပေမဲ့ဘုပဲရောက်သွားတာပဲမရောက်ဘူးလားဒါဘုသူတတ်တယ်လေကုသိုလ်လွှဲ့တာပြန်တာကကံလွှဲ့တာပြန်တာကဒီနေရာကြစီဟိုနေရာကြစီဆိုတာကကုသိုလ်မိမိတို့ဒီနေ့ဘယ်ပုံကြလားအဲ့ဒီကုသိုလ်တော့ကောင်းတာပါရှိရုံအဲ့ဒါကိုပြောတာမလုတ်တတ်တာပါဟောတုံးတော့ပေါ့အကြများတာကဘယ်ကိုကြတယ်လဲဆိုတော့ဟိုးအောက်ကောင်ဒေဦးလေးတော့သွားကြအပင်လေးကတော့သွားကြမများဘူးလားအင်မတန်ကြေပြောလှဆိုကွင်းကြီးတစ်ကွင်းထဲမှာလူပုံဆိုတာလေးကတကွက်ကလေးပဲဟုတ်တယ်မလားဟိုကောက်တိရိုက်တဲ့လူတွေပေါ့ဗျာကျင်းလိမ့်တဲ့လူတွေဆိုကျင်းလေးတစ်ချင်းပါဗျာကျန်းတဲ့ကျင်းကြီးကကျေပြန့်နေသလားမကျေပြန့်ဒီကျင်းလေးကိုလူပုံပေါ့လူထန်တာသီးဆိုမျက်မှောက်ရနေရာထန်တာလေးကြဖို့ဆိုတာလွယ်ပါဘူးဒါမှမဟုတ်မလုတ်တတ်တာပါရောအဲ့ဒါမှသဘောဝကြဟုတ်တယ်မလားငါရှင်ဖေကဒီနေ့တစက်ကမှလူ9ယောက်မွေးနေတာပဲကဘာမှာတနည်းအောင်မွေးနေကိုပါလို့လားအဲ့9ယောက်ထက်ကိုပါရှင်မကမှာမှာအဲ့တော့လူပြစ်လွယ်ပါလေလို့မလုတ်နဲ့ပြစ်ထားတော့ပြစ်မှာပဲ30ဘုံမပြစ်ဖဲတော့မနေဘူးအပြစ်ခံရရမှာပဲဘဝဆက်မသိသေးသမျှကာကပတ်လုံးကံတရားရဲ့ပြစ်မှုကိုခံရမလားမခံရဘူးဒါပေမဲ့အကောင်းတဲ့နေရာနဲ့မကောင်းတဲ့နေရာဘယ်ဟာသာအကြများဘယ်အောင်မလို့ပမတ်တတဟိနာမဇန္တုတော်စတ္တာတော်အပယတကေဟတတိတာအပင်လေးလုံးကြီးကိုယ်အိမ်ကိုရအကြများလုံးဝကြီးလို့ပြောတာအကြဟိုတနေ့ကပြောခဲ့တယ်ဝင်းပေါက်သာရှိတယ်ခက်ပေါက်မရှိဘူးအဆင်းသာရှိတယ်အတက်မရှိဘူးတဲ့ဘယ်လေအပင်လေးကိုပေါ့ပေါ့မထင်နဲ့နော်ဒီနေ့လူဘဝရောက်လာတဲ့အချိန်ခိုက်တန်လေးအလူအဖြစ်လူဖြစ်ကျိုးနဲ့အောင်တော့ကိုလုံးဝဖြစ်မှာအပြန်ခရီးမှာအရှုံးမထွက်စေနဲ့လူအဖြစ်ကနေပြီးတော့လူအဖြစ်ထန့်ရတယ်ဆိုတာဒီအမျက်ထွက်ရလားအရင်တိုင်းပဲလူပြစ်ကနေလူပြစ်ထရတယ်ဆိုတာအမျက်ထွက်သေးရလားတခြားကအရင်တိုင်းဒါရှုံးတယ်လူဝါကရှုံးနေတာပေါ့ငါတို့ဟုတ်တယ်မလားဟာအရင်မကြိုက်ဘူးကွာတဲ့ကုန်စင်းလုံးနေအမျက်မထွက်ဘူးဟုတ်တယ်မလားဗန်တိုးနဲ့တွေ့ကြည့်လိုက်တော့ငွေတိုးနဲ့တွေ့ကြည့်လိုက်တော့ရှုံးတော့နေသေးတယ်သူများတွေကမျက်ထာမြင်တာဟုတ်တယ်သူကကိုလုံးကြည့်လိုက်ကြည့်ရောမကြိုက်လူဝါကားတွေရှုံးနေတယ်အရင်နေ့ကတော့မကြိုက်ဘူးလားဒါပေမဲ့လူအဖြစ်ကလူအဖြစ်ပြန်ရရင်အရင်ကြိုက်တယ်မကြိုက်ဘူးလားဒါပေမဲ့ဘာရှုံးထွက်လဲမြှုပ်ဘဝမှာသူလှုပ်လာတာပါးရည်သမီးရည်စီးပွားရည်လှုပ်လာတာပင်မနာပဲသူဖတ်တင်သွားဟုတ်တယ်မလားအရင်တော့မကြိုက်ဘူးလားအမြတ်တော့ရရဲ့ဒါအားတွေရှုံးသွားလူဝါကလေးရှုံးသွားတယ်။အင်းအားတွေသုံးလိုက်ရတာလေလူဘွားမှာမနဲ့မိုးမလေးငင်ချပြီးဟာမိုးချုပ်တိတန်အောင်တစ်ခါလေးထမင်းမစားဘူးတစ်ခါလေးထမင်းငတ်တာပါသေးတယ်။အဲ့ဒါတွေကအရှုံးထွက်ကုန်ပါ။တင်းမင်းပန်းပန်းလှုပ်ပြီးတော့အမျက်မထွက်တဲ့အတွက်ကြောင့်ဘာဖြစ်လဲရှုံးသွားတာ။မရှုံးဘူးလား။ရှုံးတယ်။လူဘွားကနေပြီးတော့လူဘွားကနေတဆင့်တဲ့နတ်ဘွားရောက်ပြန်လဲဘာမထူဘူးအရင်ကိုက်ပဲ။အရင်မှမကိုက်ဘူးလား။သူလဲလူဘွားခန္ဓာ၅ပါးပဲ။ဘာရှုံးများလဲ။လူဝါကလေးရှုံးတယ်။သူကတော့နည်းနည်းသက်သာတာပေါ့ဗျာ။သူကတော့လူဘဝကတော့လူဝါကများများရှုံးနေသူ။နတ်ဘဝကျတော့လူဝါကနည်းနည်းရှုံးနေသူ။ရှုံးလာခြင်းတော့အတူတူပဲ။တခြားလားအမျက်ထွက်ရမှာ။အဲနှမ်းစိတ်လောက်တောင်းကြီးလောက်အကျိုးတရားရမယ်ဆိုရင်တော့အမျက်ထွက်သွားပြီ။ဟုတ်လား။အဲဒီတော့ဒီငါးငါးမတွေအရှုံးမဲ့ထွက်ခြင်းသလား။အရင်မဲ့ကြိုက်ခြင်းသလား။အမျက်ပဲထွက်ခြင်းသလား။ကိုယ့်အကိုဆုံးဖြတ်။အပြောကောင်းတာခင်ဗျာတော့။လုံနေတဲ့လုပ်ငန်းစဉ်ကတော့အများထွက်ကြလမ်းစာတစ်ချက်မှမရှိဘူး။ရှိရလား။
ရှိဘူးအမျက်ထွက်မဲ့အလားစားမရှိဘူးဒီနေ့အလို့နေညူရောက်တဲ့အခါကျမှဟောကြည့်တာခန္ဓာဉာဏ်ရောက်ဝိပဿနာဘာဝနာအလုပ်ကိုအထောက်မဲ့ဆိုရင်တခြားအကျိုးမှလားနိဗ္ဗာန်အကျိုးမှလားဟောအမျက်ထွက်ဖို့လမ်းစားသူပေါ်လာလို့အမျက်ထွက်အောင်လုပ်နေတာဟုတ်တယ်မလားအဲ့ဒီအလုပ်ကလေးမှာနိဗ္ဗာန်ချမ်းသာကိုမှအရာမယူနိုင်မင်းနဲ့လူချမ်းသာ၊နတ်ချမ်းသာ၄မျှတာကျင့်နဲ့နေမယ်ဆိုရင်တော့အရင်ကဒါကမပိကြဘူးပိကြရဲ့လားပိကြစစ်စစ်ပေါက်ပေါက်ဟိုလောကစရိတ်တွေနဲ့လိုက်တွေ့ကြည့်လိုက်ရင်အရှုံးအောင်ထွက်နေသေးတယ်မတွေ့ဘူးလားဟာလုံးဝအုတ်တုံညာဩမဈေးတွေဆန်းဈေးလည်းကောင်းမဟာဇဝါဈေးလည်းကောင်းမဟာပဲဈေးလည်းကောင်းမဟာစီဈေးလည်းကောင်းမဟာဆိုလောင်းထားရတာဟုတ်တယ်မလားပြီးတော့သွားပြီရှုံးထွက်ကုန်အရင်မှကိုပါသွားပြီအရင်လည်းရှုံးသေးတယ်လှုပ်အားကလည်းရှုံးသေးတယ်ဟိုကိုတော်သေးကလည်းနှိမ့်တိုင်းတက်နေသေးတယ်မတက်ဘူးလားဘာလို့လဲအရှုံးနဲ့ရင်ဆိုင်မနေရဘူးလားအထာမျိုးကမရှိဘူးလားအဲ့ဒါဆိုရင်တော့နာပြီနော်နာပြီရှိသမျှသီးသိမ့်တုတ်တော့မယ်ဟေးအဲ့ကြောင့်ဒီတကာတုံးမတည်ဒီနေ့ဟာဘာအရေးကြီးလဲဆိုဝိပဿနာဘာဝနာအလုပ်ကိုလာပြီးတော့အတုတ်လိုက်မိခြင်းပြီဝိပဿနာဉာဏ်ရမှတခြားလားမဲ့ညာမဉ္ဇဉ်ကိုရမှတခြားလားနိဗ္ဗာန်လားနိဗ္ဗာန်ချမ်းသာကိုရဖို့ရန်လက်တကားမယ်လို့တော့နိဗ္ဗာန်ချမ်းသာရဖို့ရန်ဒီအလုံးမှအမြတ်ထွက်တဲ့အလုံးစပန်းလောင်တာပဲလောင်တာကအရှုံးထွက်တဲ့အလုံးဟုတ်တယ်မို့လားဒီနေ့ဝိပဿနာဘာဝနာအလုံးကအရင်နေပြီးတော့အမြတ်များမဲ့အလုံးဟောမိမိတို့ဗာရီသမီးရေးစီပွားရေးအလုံးကအရင်များပြီးတော့အမြတ်မထွက်တဲ့အလုံးတခါတလေရှုံးတာပါသေးတယ်အဲ့တော့ဘယ်အလုပ်လုပ်မလဲအရင်နေပြီးတော့ဟုတ်တာဟုတ်တော့ဟုတ်တာပဲဟုတ်တယ်မလားအရင်နေတယ်အမြတ်များတယ်ဒီဘဝမှာလည်းကောင်းတယ်နောက်တန်တရာအပြန်နှမ်းမှာလည်းခါအမြတ်များများပိုက်ပြီးတော့ပြန်ရတယ်ဆိုရင်မကောင်းဘူးလားအဲ့ကောင်းတဲ့အလုပ်ကြတော့လွိုင်းလုံးနိုင်ရလားမသိလို့မလုထာလားသိပါရဲ့နဲ့မလုထာလားဆိုတာတော့မသိဘူးမသိလို့မလုထာဒီလုံမျိုးမလုထာဆိုလို့ရှိရင်တော့ပြီးအောင်ပြောပေးလို့ရသိပါရဲ့နဲ့အပြန်ခရီးမှာမျက်နှာပန်းလှအောင်ရေလို့အေးဒီလုံလုံးဖို့ရန်သိပါရဲ့နဲ့မလုထာကတော့မတတ်နိုင်တတ်နိုင်မှာမလားများတို့အေးဘာရဲ့သမီးရေးစီးပွားရေးမှာတရက်တရွာသွားပြီးအလုလို့လို့အမြန်ဆုံးလေးများရလာတဲ့ဆိုအေးအပြန်လားဟာမဲ့ပြန်လားပြုံးပြန်လားအမြန်ဆုံးရခဲ့လို့နော်ဒီနေ့တန်တရာခီးမှလည်းဘာဖြစ်လဲအပြန်လန်းခီးမှရှုံးနေပြန်မလားအမျက်နဲ့ပြန်အဲ့ဒီအမျက်ကိုငါလိုချင်ရလားမလိုချင်လို့မလုပ်တာဗောဒီဘဝတနက်စာမနစ်တနည်းအမှတွေ့တယ်ဧည့်ပဲတောင်းတဲ့သပွဲလေးကိုမျက်နှာလှုပ်နေတာတန်တရာခီးအပြန်လန်းကိုယ်အပြန်လန်းကိုကိုယ်ထည့်တွေ့ရလားမတွေ့ဘူးအဲ့ဒါအရေးကြီးတာနော်နန္ဒရာခီးအပြန်လမ်းမှာကိုကကျိုးနေမှာကဘာလေးလဲကို့ဆွေကိုမျိုးတွေကအရှုံးနဲ့ပြန်ရင်တော့ငရဲတဲ့ဦးကကျိုးနေမှာပဲငရဲသူငရဲသားတွေကကျိုးနေမလားမကျိုးဘူးလားဟဲ့အမျက်နဲ့ပြန်မယ်ဆိုရင်တော့လူချမ်းသာနတ်ချမ်းသာတွေကကျိုးမနေဘူးလားတကယ်အမျက်များတဲ့လုပ်ငန်းဆိုရင်နိဗ္ဗာန်ချမ်းသာကြီးကဖရာအစရှိတော့အရိယာသူတော်ကောင်းတွေစံမြန်ရန်ထာတာနိဗ္ဗာန်ချမ်းသာကြီးကကျိုးနေတယ်ဘယ်နောက်သွားမလဲပြုံးပြီးတော့ပဲပြန်ရမလားမဲ့ပြန်မလားဆိုတော့ကိုယ့်ကိုစဉ်းစားဟုတ်လားဖြစ်စဉ်ကတော့ပြုံးပြန်မယ်လို့သာပြောတာပါတကယ်တမ်းအပြင်မပြုံးနိုင်သေးပါဘူးပြုံးနိုင်မလားမပြုံးနိုင်သေးဘူးဒီနေ့ပြုံးနေပြီမဲ့နှစ်ဖြင့်မဲ့ခြင်းမဲ့သွားမှာလူဆိုတာယဝရဲ့လားသူပြုံးနေပြီမဲ့နောက်တနေ့အဲအဲ့ဒီချာအဲ့ဒါပဲများပါလေဟုတ်လားဘယ်မလို့ဒါအချိန်မီတတိတိယရှိဖို့ရနော်အေးဒါကြောင့်မလို့ဒီတကားတော့ဗျဒီနေ့ဝိပဿနာဘာဝနာအလုံးအထုတ်ပြီးတော့နေနိုင်ကြတာဒီမိမိအတွက်ဂုဏ်ယူစရာကိုယ့်ကိုယ်ကိုဂုဏ်ယူရမှာဘယ်မလို့သာသနာပုံညဝန္တတာပုံညဝန္တာဝလာပြီးတော့သာသနာပဲဆက်ဆက်တယ်ဆိုတော့ဘုံရှိကံရှိဘုံကံထူးတဲ့ပုံကိုယ်တွေရဲ့လုတ်ချက်လုတ်ဆောင်ချက်ပဲဘုံကံမရှိတဲ့ပုံကိုယ်မျိုးကျတော့ဖယားရိတ်တရားရိတ်တော့မနှင်းရဘူးနှင်းရလားဖယားကြောက်ကံတော့သွားရရလားမသွားရဘူးမချင်းကပ်ချင်းဘူးဟုတ်တယ်မလားအန်တချို့လူတွေအလှဖိတ်ကြည့်ဗမာလဲဆိုပုံညောင်းပါဆိုတော့မလာတော့ဘူးအဲ့ဒါမျိုးလည်းရှိတယ်အဲ့ဒါဘာဖြစ်လို့လဲဘုံကံနေပါလို့သာသနာအလုဆိုတာဘုံကံနေပါတဲ့လူတွေရဲ့အရာမဟုတ်ဘူးဒီနေ့မိမိတို့တွေသာသနာအလုကိုလုံနိုင်ပြီဘုရားရိပ်တရားရိပ်ခိုးခြင်းနဲ့စိတ်ပေါ်လာပြီဆိုတဲ့ကနိဗ္ဗာန်ဟာလက်တကမ်းမှာရှိတော့တယ်အပြန်လန်းခရီးမှာအမြတ်ထွက်တော်မယ်လို့သဘောပေါက်တာဟုတ်တယ်မလားအပြန်လန်းခရီးမှာအရှုံးထွက်မှာလားအမြတ်ထွက်မှာလားအမြတ်ထွက်တော်မယ်ဆိုတာသေချာနေသလားမသေချာဘူး
เออวิชานี่บีงาหมาบงรู้กันดูปารมีรู้สิเด้แต่หมดดิอลุกงาลุกขึ้นนี่ล่ะดิอลุกงาไปสิขึ้นนี่ล่ะงาใส่ฉันน่ะดิโลขึ้นนี่ล่ะถ้าปารมีจ้าเข้าใจมั้ยล่ะเส้นพี่แล้วจุซ้ําหมู่นี่ล่ะโลตะละไม่โลล่ะเอ้จุซ้ําหมู่นี่เส้นมันกูเจตุรอเส้นโมก็เสียรอพระอาจารย์ก็วิปัตตนาชูหมู่โหนอกถ้าเดชิผู่หมู่โหเสียทานี่ไม่เป็นล่ะเห็นเดชิผู่เนี่ยด้วยขันธ์ญาณใส่เล่นใส่เล่นก็โกตนันตุยานากะตีได้ตะโบเย มาตีได้ตบอยังตีได้ตบอกบาเตยมาตีได้ตบอกบาเนี่ยบาเอ้ยยุคเนี่ยนะฮะยุคเนี่ยนะนึกขึ้นไปเนาะถ้าเนี่ยไอ้ยุคเนี่ยนานนี่ก็ท่านเสิมะตีได้ตบอดีบาเตยนันเตยอ๋อเอเย็นลงอ่ะงาตีได้บลูเปล่ากูงาตีดาล่ะยุคนันงาตีดาล่ะงาตีดาล่ะนันเตยงาตีดาล่ะ ตีเนี่ยตะโบลีโกพะย่ะกะบาเตย่ะเด้นางกูตีเนี่ยตะโบลีโกพะย่ะฮ้อเด้นันเตย่าโหลกูก็ไม่ตีแก่ตรงว่ะบดุตีได้แหละงาตีแหละบดุตีแหละกูจี้คณะบ่ทัดชาอนาคจ้านี่ล่ะดิไอ้ชาจ้าจ้านี่ล่ะไม่ตีอูล่ะตีล่ะจ้าล่ะตีนี่ล่ะตะชาละนันเตย่าล่ะถ้าเพียงจ้าสึกคลีอ่ะบาเตย่ะนันเตย่า ที่เตย่ามนาบุบุดีอลุ่มบ่ลุบผู้ตรงอ่ะเฮ้บดุจ้าก็เลยสรอกกูจีเลยจีเลยก่อตีได้ตะโบเลยอ่ะนั่นจ้าได้ตะโบเลยอ่ะนั่นเตย่าจ้าได้ตะโบเลยอ่ะงาละนั่นเตย่าล่ะนั่นกูนำมันเลยตีเลยติยองาละเปี่ยวกว่างากะตะเกลุ่ดะดีอลุ่มลาไม่ลุ่มผู้เองบดุจ้ากูรอจ้าได้กะจ้าบดุจ้า ตรงอติกูตรงกูทุจ้าว่าเนาะบาเปี่ยวกว่าล่ะเต็งจี้ซะงาซุเลเดชิยิเปี่ยวมาตัวอูล่ะโหอติกิยะตะชาละอเลได้จิอะดิอเลได้กะแท้ซั่วเต็มมาละออกซั่วจ้ะดาเพิ่นออกตันตระกู้อีกู้ยาซั่วบะตู่ซั่วชะโลยอกตะนันตระลุ้มบ่ผุ่แค่เดเดชิกู้มาเปี่ยวกะเข้าใจมั้ยล่ะจีนะบงกันบลาวจี้มาละเลยดีโลตันตระไอ้โคลงกุ้ยยานไล่ชาดีเป็นเลยกู้มาบาเพิ่นเลย ဘုံကံကြီးမှာဒါမင်းတို့ဇံပြန်ဆိုင်လို့လားဘာဖြစ်လို့လဲစားတော့ရလို့လားဆိုတော့အဲ့ဒီစားတော့ရတာတနတ်စားဟုတ်တယ်မို့လားလက်တန်းတရာလုံးအောက်ကိုဆွဲဆွဲချနေတဲ့အလေးတက်ကြီးဆိုတဲ့ဒိဋ္ဌိကိုခုခဏလေးနဲ့ဖြုတ်လိုက်နိုင်တာဟုတ်တယ်မို့လားတစ်ချက်ကလေးတစ်ခဏလေးနဲ့မဖြုတ်နိုင်ဘူးလားဖြုတ်နိုင်ဖြုတ်လိုက်နိုင်တဲ့အတွက်ကြောင့်အောက်ကြစရာလိုသေးလားကံတရားကဘာလုံးပါလဲပြစ်ပါပ
ကလေးတိုင်းကြီးဟိုကောင်းငင်မှာကလေးတွေစွန့်လွတ်နေတယ်အဲ့ဒီစွန့်မှာကျိုးကြီးချီမထားဘူးလားအဲ့ဒီကျိုးအောက်ကနေဆွဲနေလားဆွဲတော့ဒီစွန့်ကြီးရထက်တဲ့တော့အောက်ပြန်ကြတယ်ဟောဘယ်လိုကြောင့်အောက်ကကျိုးကဆွဲနေလို့ဟုတ်တယ်မလားကျိုးကဆွဲနေတယ်ဒီကကုတီကျိုးပါဖြစ်သွားပြီပြန်သွားပြီပြန်သွားရင်ဒီစွန့်ကြောက်မလားအဲဒါမျိုးပုံကိုတတ်တော့ပြစ်ထန်ကတော့ကန်တရားပြစ်ထန်ကတော့ กันเนี่ยเป็ดทางก็တော့กันเนี่ยก็တော့ปิดเด้ออกจักนี่ล่ะก็ตะช้าจองล่ะอลีได้จีก็ตุ๊ดเลยเดชที่ไอ้เดชที่ชื่อนี่โหลตะช้าจักล่ะออกจักเบยที่อย่างยอกเดวเดวที่อย่างยอกว่าตุ๊ดเว้เข้าใจมั้ยล่ะกูไอ้เดวเนี่ยกูตะตันตะลาลงซ้วยชะแก่แต่ข้องบ่พอยาละอ๋อเดวเนี่ยก็ไม่แตกละอ๋อผิดนี่แหละผิดตะนิดกูผิดเสียแล้วเดชที่กูกูตะคณานี้เนี่ยดีตะมายีตาบัวผุบไปไล่ล่ะไม่ไปได้กูล่ะตันรู้ไม่ใช่กูล่ะ ဒီကံဒါတော့လူတိုင်းမလာခြင်းဘူးလူတိုင်းနာလို့မရဘူးဟုတ်လားလူတိုင်းနာလို့မရဘူးတခြားကြောင့်လည်းဒါဘုံကံမရှိလို့အဲဒါကြောင့်မလို့ဒီတက္ကသိုလ်မှာဒီဘုံကံကြည့်မှလည်းပုဂ္ဂိုလ်တွေဖြစ်တဲ့အဲတို့ကြောင့်ခန္ဓာလဲညာဆိုင်တတ်သည်ခန္ဓာကိုယ်ကညာမဆိုင်တာဘူးလားကိုယ်ခန္ဓာကိုညာဆိုင်ပြီးပြန်တဲ့အခါကျတော့ရုပ်ကိုယုံမှန်နာကိုနာမှန်လည်းမသိဘူးလားသိသလားရုပ်ကိုယုံမှန်နာကိုနာမှန်သိ
ဒါကြောင့်မလို့ဘောဓဗံပုဂ္ဂိုလ်ဟာသုလသောတာပန်လေသုလဘောဓဗံဖြစ်တဲ့ပုဂ္ဂိုလ်ဟာတဘဝနှစ်ဘဝအဘယ်မလားတဘဝနှစ်ဘဝဘာလို့လဲတိတိပြုံးနေလို့တိတိအပြီးပြုံးတာလားတခဏပြုံးတာတခဏလေးပြုံးတာတော့တဘဝနှစ်ဘဝမလားဘူးတဲ့ဘောဓဗံပုဂ္ဂိုလ်ကြတော့အမြဲတမ်းဖြုတ်လိုက်တဲ့အတွက်ကြောင့်အဘယ်တကားကြီးလုံးဝအုတ်ဆုံးပိတ်သလားမပိတ်ဘူးလား
ไปผู้เป็นลงว่าอุดมไปผู้ยี่จีเลยแต่พอวันนั้นพอวันนี้พิจารณาเนาะไม่ตายได้หรอกไอ้นี่จะมวันนั้นพอวันตัวมาพิจารณาไม่ยากเด็ดพอวันนั้นพอวันตัวมาจูซ่าผู้คนยี่ยาดละไม่ยากบ้ามันไม่พิจารณาผู้คนไม่จะรู้ไม่ไปจับผู้โหจ้าปีจ้าจ้าเนี่ยจ้ามาไอ้นาดีเด็ดสายเนาะกูอันยักษ์ถอยเด้อเข้าใจปะเด็กที่จะขนาดนี้พิจารณาทางดีเป็นเลยเนี่ยบาร์เลยแต่พอวันนั้นพอวันอเบกูมาลาวูตอนแต่มันผู้คนจะรู้อเบกูข้าลงว่าไปละมาเบื่อละจะมัวนะบัวแต่จะมัวนะบัวอเบกูไม่ยอมเบื่อจริงดีจริงอันนี้จะเบื่ออเบกูไปบุญเลิกบุชิญละก็ได้มั้งละไม่เบื่อเบื่ออ่านทุ่มเองไม่เบื่อเบื่ออ่านพิมพ์เองสุดเลยชิญละนี่จะละไม่ยาวเอ้ยยาบีรอดอะไรกันมันดีเว้ยเนี่ยเสียบีจูดามเองสุดเลยดีสิอันนี้จะพิมพ์ไหนมันละไม่พิมพ์ไหนอันนี้จะพิมพ์ยังเนาะบาปีมาเลยอเบกูก็ไปไหมไม่ไปพูนะเฮ้ยถ้ากูคุยยังแต่เช้ากูมีนายดูแลสุดขันอาบมาสี่นี่เด้บ้านเนบ้ากูมีนาเลยยูเน่นะบ้านเนบ้ายูกูยูแม่นางกูนามันตีไล่ด่านี่เด็กไปเนี่ยเช้าเดียวด่าเลยเด็กที่เดียวด่าเด็กที่เล็บยูเล็บยูของงาหูดีละแต่เช้าละยูเน่นะงาละยูเน่นะละตั้งตัวละยูเน่นะละปู่กูละยูเน่นะละแต่เพียงปู่กูตั้งตัวงาตัวว่าหูเย่ละยาวจะไม่มาละยูเน่นะละเพื่อชิงขันอาบมาใส่ยืนยงเนี่ยนะเข้าใจมั้งล่ะแต่ยังไม่ยงเนี่ยนะจีเดมีเล่เมียก็ปู่กูยังตัดดวายังอาตุดวายังยาวจะไม่มาเย่จบมาจ้าเรื่องนู้นมาถ้าปู่กูตัดดวายังอาตุดวายาวจะไม่มาลูกเทนี่จะรามาเทนอู่ละกูดีเทนมันนี่ละมันมันมูที่ท่านจะมันมันนั่นละเด็กที่พิจารณาเด็กที่พิจารณาพิจารณาเด็กที่ก็ไม่สานเด็กที่เลยไม่สานเด็กที่ละไม่สานเด็กที่วิบัตินะบ่าวนะไอ้ยาพี่เด็กจังที่ไม่สานเด็กที่ตัวเนี่ยมาละแต่เช้ามากระดาลขานามากระดาย่นหาที่ขานาขานาจีไรไหนจีไรไหนขานย่นขานาผมมาด้วยอาบุลาด้วยด้วยเนี่ยเรื่องไอ้ด้วยจังไอ้ที่ขานาหาเด็กกายมันต้องกายอ่ะเด็กกายจีไรโอ้ยุ่งเนี่ยนะไม่ได้ตบเลยอ่ะนะไม่ได้ตบวะไม่ได้เอาละไอ้ชาวบ้านเทนินชาชาด้วยเนี่ยจะเทนินชาชาสี่นี่เลยด้วยจะยุ่งเนี่ยหาเด็กกายยุ่งเนี่ยฮะปกติแต่บางงานตัวนั้นดีสี่ละไม่สี่เลยด้วยจะตัวเด็กกายเขาเยอะละด้วยเนี่ยมาเทนชาเนี่ยมาเตยานี่มาด่าหาบาลเด็กกายคือยุ่งเนี่ยนะหาบาลเด็กกายไอ้ที่เด็กกายกูเด็กกายมันไม่ดีกันขารงว่าจะแค่กันละเด็กที่กันละไอ้หน้าบาเด็กที่เด็กกายเด็กที่ที่เด็กกายเด็กที่สุดเลยเด็กที่ชี้นี่เลยไอ้ด้วยจะปกติแต่ว่างาตุรบังก์ขันนี่ยุ่งนั่งขันนั่งลูกบ่มันอะไรไอ้ด้วยจะขันนั่งยี่พี่เบี้ยกูว่ามีอยู่มั้งล่ะพี่เบี้ยมันมีเนี่ยข้าจะพี่เบี้ยก็บันทึกสารเลยทุกคนทึกสารลูกก็ตุ้ดีอยู่มั้งทุกคนทึกสารลูกไม่ตีเดียกันแล้วบ้านลูกทึกสารยังยาวมั้งทึกสารยังไม่ยาวเดียกันแล้วบ้านลูกนี่บังบอลาบ้ามั้งถ้าพี่นี่บังกูไปดูไปท่าเด็กกายเด็กที่ไปท่าเลยนิพพานหาได้ฉันน่ะฉันน่ะล่ะไอ้นี่นิพพานฉันน่ะอยู่บ่ดูว่าไปท่าตะกายาเตธีไปท่ามันเนี่ยเนี่ยเตียะนี่เปลี่ยนจี้ละโลกีฉันน่ะอยู่บ่ดูว่าไปท่าโหแม้ตะคอนาพี่แล้วเปี่ยวตัวพี่เมยตัวพี่มิสสาเตธีอ่ะไปท่าเลยโลกีฉันน่ะนี่ก็บ่ดูว่าไปท่านิพพานฉันน่ะก็บ่ดูว่าไปท่ากูย่าแม้ฉันน่ะก็บะเนမျိုးလူနဲ့နိဗ္ဗာန်သုံးတန်းသောချမ်းသာမရှိဘူးလားလူချမ်းသာနဲ့နတ်ချမ်းသာကလောကီချမ်းသာလူချမ်းသာနဲ့နတ်ချမ်းသာကနိဗ္ဗာန်ချမ်းသာကလောကုတ္တရာချမ်းသာလောကုတ္တရာချမ်းသာကိုမရအောင်ဘယ်သူကပိတ်တခါရတိတိကပိတ်တယ်ဘယ်သူကပိတ်လောကီချမ်းသာဆိုတဲ့လူချမ်းသာနတ်ချမ်းသာမရအောင်ဘယ်သူကပိတ်အဲဒိဋ္ဌိကူမှကွဲတယ်ဒိဋ္ဌိတစ်မျိုးလောကီချမ်းသာကိုမရတာကဘယ်သူပိတ်ထားလို့ဒိဋ္ဌိတရားဆယ်ပါးမှာနောက်ဆုံးကဘယ်သူလဲမိစ္ဆာဒိဋ္ဌိလေအဘိဇ္ဇာဗျာပါဒမိစ္ဆာဒိဋ္ဌိအဲ့ဒီမိစ္ဆာဒိဋ္ဌိကဘယ်ဟာဘာချမ်းသာကိုပိတ်ထားတာလူချမ်းသာနဲ့နတ်ချမ်းသာဒါမြင့်နိဗ္ဗာန်ချမ်းသာမရအောင်ပိတ်ထားတာကဘယ်သူလဲအဲ့ဒီပိတ်ထားရင်နိဗ္ဗာန်ချမ်းသာရပါမိစ္ဆာဒိဋ္ဌိဆိုတဲ့ပိတ်တရားပိတ်ထားမယ်ဆိုရင်လူချမ်းသာနတ်ချမ်းသာရပါကဲလူချမ်းသာနတ်ချမ်းသာလူချင်းသလားနိဗ္ဗာန်ချမ်းသာလိုခြင်းသလားလိုခြင်းနဲ့ချမ်းသာကိုလက်ချိုးထိုးပြလွယ်လွယ်လေးပဲလုပ်တိုင်းဟုတ်တယ်မလားဒီဒီချင်းရပါလေခန္ဓာဉာဏ်ရောက်ခြင်းဉာဏ်ပေါ်များအထုတ်နေတဲ့ပုံကိုယ်တွေဖြစ်တဲ့အတွက်ကြောင့်နိဗ္ဗာန်တို့နိဗ္ဗာန်ချမ်းသာမရတာဘယ်သူကြောင့်လဲလို့မေးရင်တော့သက္ကာယဒိဋ္ဌိကြောင့်
damian tengah yang diri gua balu ame. Hei, mungkin saya raya belum jalan. Wibadana semu gua nauta, diri pemu gua sienda. Ini diri bah diri dia. Hei, tengah yang diri gua yang pula. Hei, hebat mula. Tengah yang diri pemusin, tengahnya saya malah kanannya saya, kanannya saya jauh bane bahu dua deh. Bide zaboh ne, mati de zaboh. Bade boh ne, bade boh. Bide zaboh ha, ngalah nanti ha lah. Mati de zaboh kalau ngalah yuk dia lah. Yuk gua yuk mana, nengu nama lezik. Bade bade yuk deh, ngabi yuk dua, bade yuk dua. Yuk ne nengah tuh ni ada tiap dia dua jam, tercalar tercaya tercala. Eh ni tercaya mana mesti deh ngalah, wengkan ni deh dua jam ngalah tercalar deh tiilah. Eh lah bade ti, tercaya deh ti. Atna ngah belu atna tuh. Togo, Dajawa, Ngadurabah, Yaujah Mayma. Pada si dana ni. Teku dia, dia namu nak biar je om lah. Dia namu hau deh lu nuju saom lah. Nanti asyam itu awal lah. Jadi tanpa mau kuah, ada yunen lah si dia tabah. Ada yunen lah, tawar apa yang panjang berak kuah. Jauh dia baham lah awal lah. Ajar nunga lah, majung dia awal lah. Jungle le, tawar apa yang panjang lah, biamaji panjang lah, huli nunu ni le. Tunggu nunu le, dini jab janji le dia kuah. Jauh jauh le, sana sana kuah, saji le sana berde berde. Wajahin kan badan kanyang yunan bo yunan naha alulu pida di lubuwa yaula da alulu pida huye la pilih da aga kandaya lubuwa jara aga kudu lubuwa jara aga oh di ne kujang pida kudu kanyang lubuwa yaula da oh alulu yaula da huye la tapi kudu kanyang yaula da kudu kanyang betuka ucho udele suro wizane tenari ga mocho ula wizane tenaga tawra pia panzisin holo la Kudu kangal eh tawar apa panzin jen holol. Panzin jen panzin lo pida. Mahu gu wajah jen kan ada ubaran kanyang pida. Ajang dia apa malam betul insi mibula. Kecakap nyansai ni dalam kanan nyansai. Kanan nyansai le saya ko yunen nangom madu ya ula. Ajang jubian lo pida nangom madu ya ula. Oh ajang jubian lo pida raya yunen nangom dia radi. Kecakap kanan si la. Kanan si di ya tabuda. Kanan si di. Yathabhuta tira lika nyan. Yathabhuta ne nyan ne bo. Kepalo tira. Yungna khana lo le, tira me. Ajang yubin lo pita lo le. Thasho yin pa nyan. Eh, dahan de chana ashi ne dikai dhala. Eri yathabhuta nyan ashi go ashi ten kriyong lo de sura lungan li vipadana alo di. Ashi ne dikai on lo de alo. Padamula. Ayo, wibat dananya, halu nadana mak. Kehanya sih ni, abin ni, kain ni deh. Lu suam lah, suam lah. Sih ni, abin ni, kain om bahalu luam eh. Wibat dana, allah allah ye, bane bane kain am eh. Sih ga bari bari, yona, kana, jang dia, jang bumi lu kita ada jodoh dia. Kira ni, yona nang umur dua ula. Eri yona nang allah lu kita agoh ye lah. Tawar apa yang panjang lu kita agoh ye lah. Kecajang kita lah, jangjang kita lah. Oh, jang ni. Eh, apa? Ajang ni juga betul dia le. Yang ni, apa tu banyak le? Eh, ini begini dah. Si ni dia gay mana ula? Eh, si ni dia gay dia. Ia tabu dahnya. Ia jangan dah le ye. Yang nak kanaru ye, pihen biasa ku. Mianai mana mianai ula? Mianai mana pihen ku? Mian biro pihen mohon lo nai mian pihen dia sura ku mianai mian. Dah halu ngan zaboh ku. Di ni si ni dia gay ang subuani sudah di dia ro ne. Jadi biu kau jalan ke cincin. Bidadu dong ni kau.